เต็มมาพมพยาดีท่านาสีสิงอุยา D5 OGN BAB2N Live Dharma Lecture on Upanishad ပြောတွေ့ Dialogue Presentation ဆွေးနွေးခြင်းပျော်ပျော်ရွှင်ရွှင်ဆုံးဓမ္မသဘင်ကိုမိသားစုအနှစ်သာသာရဖြင့်ပျော်ရွှင်ကြည်နူးစွာစတင်ကြခြင်းဖြစ်ပါတယ်ခင်ဗျာ။တို့ပြောပြောလို့ရပြီနော်ဟုတ်ပါဟုတ်ကဲ့ပါမင်းဘုရားခင်ဒီကအတံပိတ်လဲတော့ပြောလို့ရပါပြီရှင်အားရပြီနော်ဟုတ်ကဲ့တပည့်တော်တော်ကြီးဆိုင်နဲ့ဒုက္ခသီရာတို့မှာ28ရက်တလ2024 D5 ဓမ္မလက်ချာမှာအပိုင်းလေးဖြစ်တဲ့16မိနစ်မှ20မိနစ်24စက္ကန့်5မိနစ်စွာ assignment dialogue presentation ကိုအပြန်လာရှင်းလင်းပူဇော်ခွင့်ပြုပါဗျာဆရာတော့မလေးရပါပြီရပြီလားဆရာတော့နင့်တကွာ OGM မိသားစုအားလုံးမင်္ဂလာနံနက်ခင်းပါလို့နှုတ်ခွန်းဆက်တာနှုတ်ခွန်းဆဆရက်ာတော့ပြုလိုက်ပါပြုလိုက်ပါရှင်ရတော့ရပြတော့ောပြောင်းကိုယူဒသေီစးွပာါစိုးရပါရှစင်ိုးရပါညီမလေးခင်ဗျာရေအစင်းလင်းဖြစ်ပြီနော်ညီမဖြစ်ပါပြီမမရကြောီးဒီနေ့မမတို့ဖြဆစ်ွေပးါနွေပးြမီဲ့ပိုင်းနောက်စဉ်လေးကိုဘယ်လိုပေးကြမလဲညီမကြီးဟုတ်ကဲ့ပါမမကြီးဒီပိုင်းရကောင်းစင်လေးကိုကြားလားမသိဘူးမရတယ်ကဟုြတ်ားကတဲ့ယ်ကြားဒီပိုင်းရကောင်းစင်လေးကိုဝင်သက်ထက်သက်ဝါရောဓမ္မသည်မဟာဝိတရား၄ပါးစီသို့မြင်အောင်ကြည့်ခြင်းမှာမမကြီးကောင်းပါပြီမလေးအမားနဲ့အဆင်းနဲ့မပိုင်းမှာတော့ဝင်လေထွက်လေတနည်းအားဖြင့်အသက်ရှူသွင်းရှူထုတ်တာနဲ့အတူရဲ့လုံဆောင်မှုတွေဟာပဋ္ဌာန်းဖြစ်စဉ်ကြီးဖြစ်နေတာကိုဆရာတော်ကကြည်ရှင်းနေအောင်ရှင်းပြထားပါတယ်အသက်ရှူနေတာဟာအဆုတ်ကအလုံးလုံးနေတာနှလုံးအဆက်မပြတ်ခုန်နေတာကြောင့်သွေးတွေတစ်ကိုယ်လုံးဆီးဆင်းနေတာလို့သာမန်လူတိုင်းသိထားသလိုပဲမမတို့သိနေခဲ့ကြတာပါအသက်ရှူနေတာကိုဝင်လေထွက်လေဆိုတဲ့စကားလုံးနဲ့သုံးလုံးတာကိုမမတို့တန်ခါးစေချောစေရေတရားစခန်းနေမှာတရားစထိုင်တော့မှာဒီဒီဝင်လေထွက်လေဆိုတဲ့စကားလုံးကိုသိလာတာပါညီမကြီးဟုတ်ပါရဲ့မမကြီးအဲ့ဒီဝင်လေထွက်လေလေပုံမှန်ဝင်လိုက်ထွက်လိုက်ဖြစ်နေဖို့အတွက်အစုတ်ကဆွဲထုတ်လိုက်ညှစ်ထုတ်လိုက်လှုပ်ပေးနေရပြီးဒီအစုတ်ပုံမှန်လုံးနိုင်အောင်လည်းနှလုံးကပုံမှန်ခုန်ပေးနေရပါတယ်ဒီနှလုံးကပုံမှန်ခုန်ပြီးအလုပ်လုပ်ပေးနေတဲ့အတွက်သွေးလည်ပတ်မှုရှိပြီးအသက်ရှင်နေကြရတာပါဒီလိုကိုယ်ခန္ဓာထဲမှာအစုတ်တွေနှလုံးတွေအလုံးလုံးနေတာကြောင့်ဝင်လေထွက်လေပုံမှန်ဖြစ်နေတာကိုတရားလို့မြင်နိုင်တဲ့သူအလွန်ရှားပါတယ်မြင်နိုင်ပြီဆိုရင်လည်းဝင်သက်ထက်သက်ပေါ့စိတ်ဘယ်လောက်အထိကြာကြာထားနိုင်မလဲဆိုရင်ကြာကြာမထားနိုင်ကြတာထင်ရှားပါတယ်မမကြီးဟုတ်ပါရဲ့မလေးဘယ်သူမှကြာကြာအာယုံဆိုင်သတိကံမထားနိုင်ရပါဘူးနောက်တစ်ခါတစ်ခါတဆင့်တက်ပြီးတော့အဆုတ်ဆိုတာပထဝီဓာတ်ဒီပထဝီဓာတ်ဖြစ်တဲ့အဆုတ်နဲ့ဖဲဆိုညက်အဆုတ်ရဲ့ဆွဲထုံညက်ထုံမှုကြောင့်ဝင်လေထွက်လေဝင်သက်ထွက်သက်ဆိုတဲ့ဝါယောဓာတ်လေးအလုံးလုံးနေတာနှလုံးဆိုတာလဲပထဝီဓာတ်နှလုံးခုန်နေလို့တွေးလေပတ်မှုဆိုတဲ့အာဘောဓာတ်အလုံးလုံးနေကြတာတွေဟာသတ္တရောမဟာဘူတာအညမဉ္ဇဉ်နိတယပစ္စေနပစ္စယောလို့ယူဆိုနေတဲ့ပဋ္ဌာန်းတရားပါလားလို့အခု day 5ဓမ္မလက်ချောင်းနိုင်မှကြည်လာပါမယ်ဟုတ်ပါရဲ့မမကြီးသတ္တရော၄ပါးခုံသောမဟာဘူတာအထဝီတေဇောအာဘောဝါယောဟုဆိုအပ်သောမဟာဘုတ်ရုပ်၄ပါးတို့သည်အညမဉ္ဇဉ်အချင်းချင်းအပြန်အလှန်နိတ္တယမိယအကြောင်းတရားဖြင့်ကျေးဇူးပြုသည်ဟောတိဖြစ်၏ဆိုတဲ့ပိဗေအတိုင်းပထဝီတာဖြစ်တဲ့အစုတ်ကြောင့်ဝင်ထက်
ဝင်းသက်ထွက်သက်ဆိုတဲ့ဝါရောဓာတ်ဖြစ်လာပြီးပထဝီဓာတ်ဖြစ်တဲ့နှလုံးပုံနာကြောင့်သွေးလည်ပတ်မှုဆိုတဲ့အာဘောဓာတ်တွေမိမိခန္ဓာကိုယ်ထဲမှာတက်ပြီးနေအလုံးလုံးနေကြလို့ပါဘူးအလွန်ပဲနည်းနည်းသိမ့်စမ်းကြဲလာပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဗုဒ္ဓရဲ့တရားဟာခန္ဓာထဲမှာရှိနေပြီးစိတ်သက်သိပ္ပံနဲ့တစ်ထက်တည်းကျနေတယ်ဆိုတာငင်းစရာမရှိပါဘူးမမကြီးဟုတ်ပါတယ်ဒီလိုမိမိခန္ဓာထဲမှာဖြစ်နေတဲ့ကံပြေရောနည်းနည်းပြီးဒုဒ္ဒောမြင်နိုင်နေတဲ့အထံတရားတွေကိုမနေ့စောစောနေ့တနေ့ရဲ့ပထမဆုံးနိုင်မှာကြားနာရတာအင်မတန်ကုသိုလ်ထူးတွေကုသိုလ်ထူးသူတွေပါလားဆိုတဲ့အတိစိတ်ကလေးနဲ့ဖြစ်နေရပါမယ်အဲ့ဒီလိုကို့အတိနဲ့အားရကစိတ်ပါနိုင်ရတဲ့တရားတွေအပေါ်မှာဉာဏ်ရှင်တဲ့အတွက်ညာနာတံမျိုးစိတ်ဖြစ်ပြီးနိုင်ယူနေချိန်မှာကြည်ကြည်နူးနူးတက်တက်ကြွကြွလမ်းဆန်းစွာနိုင်ယူနေတယ်ဆိုရင်တော့မဟာကုသိုလ်ညာနာတံပြုတိဟိဥက္ကဋ္ဌစိတ်စစ်စစ်ဖြစ်နေတာလို့ပြောလို့ရပါပြီမမကြီးဟုတ်ပါတယ်မမကြီးညီမတို့ OGM မိသားစုအားလုံးဟာမိမိခန္ဓာတွေကအနေနဲ့တဲ့ပဋ္ဌာန်းတရားတွေပဋ္ဌာန်းတရားဖြစ်စဉ်တွေကိုမဟာကုသိုလ်ညာနာတမ်းမြုပ်တိဟိဥက္ကဋ္ဌစိတ်နဲ့နာယူနေကြတာပါလို့ဆရာတော်ကသိစေချင်ပါတယ်မမကြီးနော်ဟုတ်ပါတယ်မမကြီးအခုဆိုရင်ညီမတို့ရဲ့အပြန်အလှန်ဆွေးနွေးမှုရဲ့ပြန်လာဆွေးနွေးမှုဒါ dialogue presentation ကိုပြန်ပြလို့နော်ပြပါပြီဟုတ်ကဲ့တင်ဆရာတော်ဘုရားဆက်ရှင်ကျော်ပါကိုသိနေပါဘာသာကိုသိနေပါနော်ပါဆရာသာဓုဘယ်တော့မှတော့ day 5ပိုင်းတော့7မိနစ်54စက္ကန့်နဲ့16မိနစ်အထိကိုတတိကရှုနေမှာယခုဘဝနဲ့နောက်ဘဝချမ်းသာရဆိုတဲ့ခေါင်းစဉ်နဲ့တပည့်တော်မှနေမှာလို့တင်ပြဆွေးနွေးသွားမှာပါဗျာ။မလို့ရေးဆရာတော်နဲ့တကွာ OGM မိသားစုအားလုံးမင်္ဂလာပါလို့မင်္ဂလာပါရှင်။မလို့ရေးစာပေအန်တီဘိုတစ်နော်။ဝင်တဲ့ထွက်တဲ့လေးမစပြီးနည်းနည်းလာပါတယ်မလို့ကြီးဒီဟာဝါယောတပ်ပဲတက်ကြီးလေးပါထဲကဝါယောတပ်ပဲဒီဝင်သက်ထွက်သက်လေးဟာဒေတာမရှိရင်အသက်ရှင်လို့မရပါဘူးပဲမလို့ကြီးအော်အန်ဒီစဘဲအော်တဲ့အန်ဒီစဘဲပုံကြီးရအတွက်ပုံကကြောင့် OGN ဘယ်ဟာဒီအခြေအနေကိုရောက်လာတယ်ရနော်ဒါပေမဲ့လည်းဒီနားလည်မှုဟာဘယ်လောက်ထိုင်နိုင်မလဲဦးရခန္ဓာကိုယ်နည်းထိုင်ညီပြီးဘယ်လောက်နေနိုင်မလဲမတိချဘူးလူဆိုတာဟာအောင်ဟက်ပါဟက်ဖြစ်ကုန်တာပါပါသွားတယ်ဘာသာရေးလို့လွတ်လပ်ကူကူနဲ့အဟုတ်ထင်ပြီးတော့မှပါပါသွားပြီးတော့မှ not လောက်ချင်ရလေလောက်တော့နိုင်ပါနေလွဲရောအန္တရာယ်ထဲမှာချော့ချသွားပြန်ရောအဲ့ဒီဘာသာရေးအလောက်ကိုအောင်ဟက်ပါဟက်ကိုချိန်တဲ့လူတွေရှိနေတော့ဘာသာရေးကိုအကန့်ချိန်လူတွေကထုံကားနေတယ် not ဖြစ်ပါအောင်အန်ဒီစပဲဟုတ်တာပေါ်မှလုံးရေတိချာနပူပေါ်လက်တည်ပြီးစဉ်းစားတဲ့အခါမှာဥပနိုင်တရောပစ္စည်းရောရပါပြီတဲ့မလို့ဒီနှစ်တည်ပြီးလေးနှစ်တဲ့စိတ်တွေဖြစ်တင်ပါပြီတဲ့မလို့ရေဥပနိုင်တရာပစ္စည်းရောထိကြောင်းနေပြီးမှပေါ်တော့တော့ဖြစ်နေရင်အဲ့ဒါလည်းမဟုတ်သေးပါဘူးတဲ့မလို့ရေဟုတ်ဟုတ်အန်ဒီစဘဲအခုဥရောပအမေရိကတို့မှဆိုရင်အစင်လာခရိယန်ဆိုတာမရှိဘူးတဲ့ဦးကြီးကိုယ်တိုင်ရောက်ခဲ့တယ်ရောက်ခဲ့ပြီးပြီတဲ့အဲ့ဒီလူတွေနဲ့အတူတူလဲနေခဲ့တယ်သူတို့ရဲ့အစင်လာခရိယာမရှိတော့ဘူးအခုဒီဖြစ်မှလာပြီးတော့မှဘာသာရေးကိုဈေးွက်လို့ region marketing လောက်ပြီးတော့မှဒီဖြစ်ကိုရှင်းပြလာတယ်တော့ဒီဖြစ်အလူတွေကိုကြော်ညာတယ်ဟောပြောတယ်ဒီအခုဓမ္မကတော့ဒီလိုမဟုတ်ဘူးဝင်သက်ထွက်သက်ကိုစိတ်ကြည့်ပြီးတော့မှကျမ်းမာရေးကွန်ကျွန်ချမ်းသာတွေဖြစ်ကြုံပြောတယ်အဲ့ဒါလို့ဝင်သက်ထွက်သက်ဖြစ်မှတိုင်ဝေးတယ်ဆိုတာအန်ဒီစဘယ်နည်းနည်းပြမယ်ရှင်းပြပါအောင်ရှင်ဟုတ်ပါပြီမလို့ရေဖုန်းကတော့က
chalayin pu yi lene la bi pu bi ro ma pin man la ba de ma lo phip pou nwi san cha pou nwi me cha pou nwi san win sa pou nwi ko chi le mit si le phwa phwa phai pi ro tamati sait ta khu ya pu ya lwe ye la lo pya chi lai ne win the that that ka asa pu bi ro ma ne shain la emada ne shain ni ba de de ma lo set pi su nwi be ba o ဟုတ်အန်ဒီစပယ်ဟိုမှာဉာဏ်ဉာဏ်ဓမ္မပါဠိဉာဏ်ဉာဏ်ဓမ္မကံပြီးတော့ဒေါက်တာဒေါ်ဒူရနုမောတော့တန်တော်ပဏိတော့အတ္တကတဝဇရောပန္တပန္တိတဝေဒနီယောတဲ့ကံပြီးကနိနဲလာတဲ့ဒေါက်တာရောမြင်နိုင်ခဲလာတဲ့တန်တော်ဉာဏ်တက်တဲ့ကံပြီးတော့အတ္တဝဇရောအတွေ့အခေါ်သမားမဟုတ်ဘူးတဲ့အန်ဒီစပယ်ပန္တိတ ဝေဒနီယောအတိညာပညာရှိတဲ့အမျိုးအမျိုးသားသမီးတို့အသိနိုင်တယ်တဲ့အန်ဒီစပယ်နောက်ပြီးတော့ရှင်းပြပါအောင်အန်ဒီစပယ်ဟုတ်တယ်မလို့ရေဝင်သက်ထက်ကစပြီးတိမ်မွေးတယ်ဆိုတော့ဂံမီရောတိမ်မွေးတယ်နူးညံတယ်ဒုတ်တတော်ညင်နေခဲလာပေတယ်အိယာထာကလေးကဝင်သက်ထက်ဝင်ဝင်ဝင်သက်ထွက်သက်ဝင်နေတာကိုနမနဲ့တတိကပ်ပြီး တတိကကြည့်ပါပြီဆိုတဲ့တောက်လျှောက်တတိပေးနေတာမလို့ရေဒီကိုကိုနှာခေါင်းကဝင်တဲ့လေကိုကိုနှာခေါင်းကထွက်တဲ့လေတကယ်ကိုမြင်ရလားမြင်အောင်ကိုနေကြရလားဆိုတာဆရာတော်ကအမြဲတတိပေးနေတာပါမလို့ဒါကြောင့်ကိုနှာခေါင်းကဝင်တဲ့လေကိုနှာခေါင်းကထွက်တဲ့လေကတော့အားနေတဲ့အချိန်တည်းအလုံးလုံးနေတာကလုံနေတာတော့လုံနေတဲ့အချိန်ရှိရင်တောင်မြန်တတိကဖြစ်ပါ ရှင်းနေရပါမယ်တဲ့မလို့ရေမလို့ဆက်ပြီးဆွေးနွေးပေးပါဦးအဲ့ဒီပဲဟိုပါဟိုပါရောပြောရိုက်ဟိုပါကျွန်တော်ပထန်အဲ့အဝင်းလေးပြန်မထွက်ရင်ထွက်တဲ့လေပြန်မဝင်ရင်တည်တာပါပဲတဲ့မလို့ဟုတ်တာပါပဲဒါလဲတိတ်ရေးကြီးတာပါပဲတိတ်ချင်းတရားနဲ့ တိတ်နီးနေတာပါဆိုတာတိလာရပါတယ်မလို့ဒီလိုဝင်လေထွက်လေပုံမှန်ရှုဖို့ဆိုတာအဆုတ်အားကားဖို့လိုတာပေါ့အဆုတ်ဆိုတာဝါရောက်တာပါပဲတဲ့မဟာစတယောမဟာဘူတာအညမညာနေတရားပစ္စည်းနာပစ္စည်းယောစတယောဒီပါကုံသောမဟာဘူတာမဟာပုတ်ကြီးလေးပါတို့သည်အညမညာအချင်းချင်းအားနေတရားနေတရားတတိဖြင့်ပစ္စည်းယောအကျုပ်ပြုသည်ဟောတိဖြစ်ပါတယ်တဲ့မလို့ ဆက်ပြီးဆွေးနွေးကြပါဦးမှာဟုတ်ဟုတ်အန်ဒီစပယ်ဒီဖြစ်မှာတော့အဆုတ်လိုမြင်နေတယ်အဆုတ်ဒီလဲပထဝီဓာတ်ကြီးပဲအဲ့ဒီအဆုတ်ကြီးကစရံနရလိုညစ်တယ်ပုံမှန်ညစ်တယ်ဂျံမျိုးညစ်လို့ဒီကထွက်သွားပြီးဆုတ်ဆွဲဆုတ်လိုက်ရင်ဒီကပြန်ဝင်လာတယ်ဒီအဆုတ်ရဲ့ညစ်မှုဆုတ်မှုအဘုံမှမူတည်ပြီးတော့မှဝင်တဲ့ဖက်ကအလုံးလုံးနေတယ် အဆုတ် ဒီ ပထဝီဓာတ်ကြီးဟူသောညစ်မှုဆုတ်မှုပေါ်မူတည်ပြီးတော့မှဝါရောဓာတ်ကအလုံးလုံးနေတယ်အဲ့ဒီဝါရောဓာတ်ကြီးဟာဝင်လာပြီးရင်ပြန်မထွက်ရင်လဲတည်တယ်ထွက်သွားပြီးရင်ပြန်မဝင်လာရင်လဲတည်တယ်ဒါကြောင့်မို့ပုံမှန်ဝင်ပုံမှန်ထွက်လာဖို့လေသည်ပထဝီဓာတ်အဆုတ်ကြီးကအလုံးလုံးနေရတယ်အဲ့ဒါကတော့သူဟာသူဘာသာပဲယုံယုံဘယ်ဖျားကိုပဲကိုယ်ွယ်ကိုယ်ွယ်ဘုန်းကြီးကတော့ ခရိယံပဲလှုပ်လှုပ်မှုစလင်ပဲလှုပ်လှုပ်နောက်ဆုံးဘေဘာသာမမယုံခြင်းတွေကဒီအဆုတ်ဖြစ်နေတဲ့ပထဝီဓာတ်ကြီးကတော့အလှုပ်လှုပ်နေမှာပဲအဲ့ဒါလို့ကုခန္ဓာမှာအလှုပ်လှုပ်နေတဲ့တရားတွေကိုမြင်နေပြီးဆိုရင်တော့အဲ့ဒီအပေါ်စိတ်ဘလို့နေနိုင်တယ်လဲဒါကြောင့်မလို့ခံပြီးရောဒုက္ကတော့ခြေသူမျိုးရောဒုက္ကတော့မြင်နိုင်ခဲ့တယ်ဒီအဆုတ်ကိုအဆုတ်လိုပဲမြင်ကြတယ်ဒါ ဒါကြီးဟာပထဝီဓာတ်လိုမြင်နိုင်ခဲ့တယ်ဒီပထဝီဓာတ်ပေါ်မှာဝင်သက်ထွက်သက်ဟာအဆုတ်ရဲ့ညှိမှုထုံမှုကြောင့်ဝင်သက်ထွက်သက်ကလည်းဝင်ထွက်လုံနေတယ်သူတို့နှစ်ဦးဟာနေတရားပစ္စယောဖြစ်တယ်အညာမညာပစ္စယောဖြစ်တယ်ဒါဟာပထမလာဗုဒ္ဓဂေါတမဟောတာပထမ်းဆိုတာဒါမျိုးကိုပြောတာကိုအဲ့ဒါလိုသိနေမှသိနေပြီဆိုရင်အဆုတ်ကညှိလိုက်ထုတ်လိုက်လုံနေတဲ့အထဲမှာ လေကလည်းဝင်လိုက်ထွက်လိုက်လုံနေတယ်အဲ့ဒီအဆုတ်ကြီးဒီလိုလုံနေနိုင်အောင်ဟတ်ဒီပုံမှန်လုံနေရတယ်နှလုံးလဲပုံမှန်ခုန်ပေးနေရတယ်နှလုံးပုံမှန်ခုန်လို့ဘရက်ရက်ဂူရေးရှင်းသွေးလည်ပတ်မှုကလည်းပုံမှန်ဖြစ်နေတယ်နှလုံးဟာပထဝီဓာတ်ကြီးပဲနှလုံးကပုံမှန်ခုန်ပေးနေမှာနှလုံးမှာဖမ်းပြီးလုံနေမှာ
ရတ်ပစတူရေရှင်းကလည်းပုံမှန်သွားတယ်ဒါဟာပဋ္ဌာန်းတရားဖြစ်တဲ့နှစ်တရားပစ္စယောပါလာဒီခိနဲ့အညီခိကာလာနဲ့ညီအောင်ပြောပေးနေခြင်းဟာဆရာတော်ရဲ့ကျေးဇူးတော်ကြီးရပဲအန်ဒီစပဲကျမတို့ရဲ့တရားရှင်တည်တယ်ပဲပြပါပြီရှင်ဆရာတော်ဖရာယူတည်စွာစေကုကြတော်ပါတယ်တာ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  မမဖုံဖုံဖျားကုတောင်းနဲ့မတ်တော်တာတို့ကျွဲပါဖျားအပိုင်းနှစ်ကိုပြုစောပါမယ်ဖျားမမဖျားမတ်တော်ရင်စဉ်းစဉ်းပြပြဟုတ်ကဲ့ဖြစ်ပါရှင့်မမဖျားဖုံဖုံဖျားဒီဖိုင်ဦးကြီးရဲ့လိုက်တမန်လေရှာဥပနိစီယပချေရောမှာအပိုင်းနှစ်ကိုဒိုင်နိုပရက်ဆစ်ဒင့်ချင်းလုပ်ပြီးပြုစောခွင့်ပြုပါဖျား ကျေးဇူးတော်ကုမ္မောဘောအားယူစီစွာဖြင့်ကာရဝံပြုကာရဝအပ္ပယေယျာကျေးဇူးရှင်ဆရာတော်နဲ့ဒီကနေ့တကွာမိသားစုဝင်များအားလုံးမင်္ဂလာနံနက်ခင်းမှာလုပ်ဆက်ပါရစေ။ ကုဒံဝေကျမတို့ပရက်ဇန်တေးရှင်းလေးလုပ်ဖို့အလဲလေးကြာလာပြန်ပါပြီနော်အခုဒီဖိုင်ဥပနိစ္စပစ္စယောကအပိုင်းနှစ်ကလေးကိုဘယ်လိုလေးနာမည်ပေးထားသလဲပြောပြပါဦး โอเคပါဒီပိုင်းလေးရဲ့ခေါင်းစဉ်လေးတို့တော့ဓမ္မဂုံတော်တွေနဲ့အညီဉာဏ်ပညာနဲ့သိနိုင်ဖို့လက်တွေ့ကြကြကြိုးစားကြပါစို့လို့ပေးထားတာလေဗျဒီပိုင်းလေးကိုလေဟုတ်ကဲ့ပါဘုံမုံကဒီပိုင်းလေးမှာအလုတ်တကယ်လုတ်တဲ့ဆရာတော်တွေဟာအလုတ်တကယ်လုတ်တဲ့အတွက်အတွေ့အကြုံတွေတကယ်ရှိတယ်အတွေ့အကြုံတွေတကယ်ရှိတဲ့အတွက်စကားတွေကလည်းပြောင်းပြောင်းတဲ့စကား ပြောနိုင်နေနောက်လာနောက်သားတွေမှတ်သားစရာတွေဖြစ်ခဲ့တယ်အခုလည်းဘုံဘုံဆရာတော်ကအတွေ့အကြုံတွေရှိလာတဲ့အတွက်တဏှာဤစာလေးပို့ချဖို့ရည်ဘလောက်ထိအလေးနဲ့ကြိုးစားရလဲဆိုတာခွန်ကြီးပဲဒီဆုံးနဲ့ဘုံဘုံကပြောပြနေရနော်ဟုတ်တယ်မတ်တော်ရဘုံဘုံကစာရီကိုရေးလဲလဲကြည့်ရတယ်နောက်မျက်စိလေးပြန်မိတ်ပြီးကြည့်လိုက်ဝီတက်ကပါလဲဝီစာရာကပါလဲခွဲကြည့်လိုက်နဲ့တခါဒီဝီတက်ဝီစာရာလေးတ
Tapi melu dulu ni caro, kamu jahre mana ni biro, kamu kau ni lontri pota ya kan ni bi, thala biro, nata mana, poinu jangan tengah sura, kamu kau jahre malay ni lu meyau, mita si nari, ta aji atau thara ni, ta jamu siaro, tu romya mnya kan dulu ku, dulu sura, dulu haduru, kamu kau ni ni deh dulu ba, paham malay dilau ni deh canggah, nale dalam hobi, subiro siaro ini apa, kita kan ni biro. Tiap-tiap ni gua yuk berjuta hari ni, luri gua yuk berjuta hari tu, luri galai dah gua yuk panjang hari lu, cincin ni ni di laut biar yang bawa bawa mai lu siaroga, nak nak biar ni lu. Oh dek, gua dah gua yuk bersalari mian ni gua, cincin ni bawa ni biar, yang asyik sekarang ni si bipe dek, mesu, dek ni dek mesu yang yang gua ni naik pi ni hari, cama ini magang lu eh cina dah, ngapa tak mesu yang di busu biar mai naik mu, eh yang ni pihak ni dah biar. Cukup juga mah ini ni, sahaja guru le nama le ro, me elu juga ni yang gua ini mah le, ni yang kita boleh ni jinak ni ke guru ni, yang asal pihak pada maju, pihak outer maju ni, boleh ni ane bertanya ni, ni ane ni, guru ni le jinak ni ke guru apa, Facebook mah ni ane bertanya ajaran gua nak kau juga buat bivi sobiyo, tiada lu sih le, ane gua jalan gua, kura pun mau tempel lu, tapi bertanya ni mana tu sabi, tiada cinga sabi, nale lale tu, me gua le, jua ni no jua ban, me jua ni le sejak mah bama macam ni. Eh cina usia no, eh biro, eh lu mabio gaya cara mahu itu terdahulu mudrikan ni bi bami, lu ni le cina malu siapa mula yang mudrikan ni bi bami, lain siapa dia kacau ni ni je, cina itu ni mudah mudrikan bi ni bami, ni me Jesus boleh, mana sana ina, cina lai dasura, aku mahu le Jesus tu di mana piya, biro aku mohon, so tu dah lah, dah kata engkau apa, apa dia, Indonesia Indonesia market tiga sah dah mabio gaya, Indonesia market tiga. จำเอาไว้ก่อนพี่อ่ะพ่อมองเจ้าจะเอามาพี่อ่ะนี่เราพ่อมองอะไรคุณตาเดียวนี่เนี่ยเลยทากูแข่งซ้ำจีเนี่ยยังจะมาพี่เด็กด้วยจำมาลุยยังจะมาอันนี้เนี่ยแข่งซ้ำจีเนี่ยแต่เราในใช้นาฬิกาชี้ชาวลีปุ่นในใช้ลีบอนอ่ะอะไรกูรู้ดีเกี่ยวกับดูมีอย่างที่ไหนมาบ้างสุรานับเบี้ยมีอย่างยิ่งเบี้ยอ่ะเป็นเราที่ดูนั่งนั่งได้มาจ้าท่านไหนมาเลยเนี่ยห้องยี่ห้อไหนยี่ห้อไหน
ဆိုတော့ဒါတွေကိုထင်းကိုထင်းထားတယ်ဒီတော့ဒါတွေကိုနားလည်လို့ရှိရင်ရဟန်းတန်ဃာတွေကိုတကယ်စာပေပြည့်ရပြည့်ပတ်နဲ့တကုတ်ကုတ်လုပ်နေတဲ့ရဟန်းတန်ဃာတွေအပေါ်မှာကိုကျင့်စာတရားနဲ့ဒါပြီးလို့ရှိရင်တော့ဒီကြားထဲမှာဝီနည်းတွေအများကြီးထိရတာတွေလည်းရှိတယ်လူတွေလူနေချင်တိုင်းနေလို့သွားချင်တိုင်းသွားလို့မရဘူးလုပ်ချင်တိုင်းလုပ်လို့မရဘူးနဲ့ဘုံဘုံကပြောပြီးတော့တို့ဒင်းပေးနေရနော်မနာဘ
ချင်တာထလို့လို့ရတယ်လေလို့ချင်တာထလို့ရင်လည်းဘာမှမတတ်နိုင်ဘူးဒါကြောင့်လဲဒီလောက်နှဆိုင်တဲ့စကားတွေဆရာတော်ကမပြောဘူးလို့မပြောဆရာတော်တွေကမပြောပြကြတော့ဘူးလေဟုတ်တယ်တရားတွေကတအားနှဆိုင်တာလို့နော်အဲ့တော့လေးတင်ကြည့်နေကမ္ဘာတသိန်းတိတိဗုဒ္ဓဘုရားသွေးသားလူရိုးတွေရေစသဖြင့်ခြေလက်အင်္ဂါတွေလူပြီးဆွညင်းကြီးတွေနဲ့ဆုံခဲ့ပြီးတော့မှတရားတော်ကြီးကိုရှာဖွေတွေ့ရှိခဲ့တာလေကိုယ်တိုင်ရှာဖွေတွေ့ရှိခဲ့တာဒီတရားတော်ကြီးကိုရှာဖွေပြီးတော့မှကိုယ်တိုင်တွေ့ပြီးပြခြင်းမကြီးတော်မူတယ်ညာယံတမောကံမီရောဒုဒ္ဒတောဒုရနုဘောရောတန်တော်ပဏိတော်အတ္တကဝါစရောပဏိတဝိရဏီယောဒီလိုကြီးပါတဲ့အဲ့ဒါလေးအတိတ်လေးကိုလည်းအနယ်လေးဖွင့်ပြအောင်ကိုတောင်းရေဟုတ်ကဲ့ပါဗျာတရားလေးကိုတော့လေ quality of dharma ဆိုပြီးတော့ဘုံဘုံကစတင်ပြီးတော့ကလေအဲ့ဒီကကြိုက်တာဗျာအဲ့ဒါလေးကိုလေအဲ့လိုကြိုက်တော့အဲ့ဒီပါဠိလေးကိုစတဲ့ကကြိုက်တော့ခဏခဏလေးရွတ်ပြတယ်လေမေငါတိရတော်အယံဓမောဤတရားသည်ကံပြီးတော့နည်းနည်းဤဒုဒ္ဒတောမြင်နိုင်ခဲ့ဤဒုရဏုဘောတော်ထုထွင်းသိနိုင်ခဲ့ဤတန်တော်ငြိမ့်သက်ဤပဏိတော်မွန်မြတ်ဤအတ္တကဝါစရောအတွေးခေါ်သမာတူဤအရာမဟုတ်လက်တွေ့လို့ရမယ်ပေါ့နော်ပန္တိတဝေဒနီယောဘုံဘုံကတော့သင်ပေးထားသလိုလေးပေါ့ပန္တိတဝေဒနီယောအတိဉာဏ်ပညာချင်းချိတ်ဆက်၍ချင်းချင်းသို့ပမ်းရလေရှိကြကုန်သောပညာရှိတိရိပ်ပုဂ္ဂိုလ်လည်းဝိဒနီယောတိတိုက်ပါဤထိုးထွင်းဤတိတိုက်ပါဤလို့ဘုံဘုံကအဲ့ဒီတင်ပြထားလေးကိုတတိယလေးပြအရာတိုင်းလေးကျွန်တော်ခဏခဏရွတ်တယ်လေအသိဉာဏ်ပညာရှိတဲ့လူတွေသာတကယ်သိနိုင်တယ်လို့ဘုံဘုံကဆိုထားတာနော်ဟုတ်တယ်နော်ကောင်းလိုက်တာဆိုတာဒါကြောင့်မို့လို့ဘုံဘုံပြောပြောနေတဲ့ဒေါက်တာဂျန်ကပစင်တို့ဆရာတော်ကြီးဘေကုဘောရီတို့ဟာဗုဒ္ဓဘာသာဘဝကလာတာမဟုတ်ဘူးဒါပေမဲ့သူတို့အတိတ်ဘဝကပဂရုပတွေအားကောင်းခဲ့ကြလို့ဓမ္မကိုတကယ်နားလည်သွားကြလို့အဖြစ်လို့လဲဆိုသူတို့ဟာပန္နိတတွေဖြစ်ခဲ့ကြလို့ဗုဒ္ဓစကားအရပတ္တနာဉာဏ်ရှိခဲ့တာကိုပန္နိတလို့ခေါ်တယ်လीပတ္တနာဉာဏ်ရှိတဲ့လူမှပြောလိုက်လို့ရှိရင်ချက်ချင်းကိုနားလည်သွားတာပတ္တနာဉာဏ်ရှိသွားပြီဆိုရင်တော့ခန္ဓာကိုယ်စိုက်ပြီးလဲကြည့်လို့ရသွားပြီနည်းနည်းလဲဆိုပေမဲ့အတွေ့အမှတ်တွေအရာမဟုတ်ဘူးတဲ့ကျင့်ရင်ရမှာပဲမကျင့်ရင်တော့မရဘူးဒါကြောင့်အသိဉာဏ်ပညာရှိသောအမျိုးကောင်းသားသမီးများသာသိနိုင်တယ်လို့ဗုဒ္ဓကဆိုထားတာမှန်တာဗျာခန္ဓာကိုယ်ထဲမှာတရားတွေဆိုပေမဲ့လို့လीခန္ဓာကိုယ်တွေကတရားတွေဟာလူတွေမမြင်နိုင်ဘူးတော့နောက်ဆုံးမိဝန်သက်သက်ကလေးကိုသိပ္ပံပညာရှင်တွေကဘယ်လောက်ပြောထားသလဲနဲ့ဆရာတော်ခဏခဏသင်ပေးတယ်နော်စကရစ်တဲဆိုပြီးတော့ဒီလိုပြောလာတာနော်အလျော်လေးဝတ်တဲ့တရားဝန်သက်သက်ကလေးဆိုပြီးမဲ့ဝန်သက်သက်ကလေးကိုလူတွေကမမြင်ဘူးအဲ့ဒီဝန်သက်သက်ကလေးကစပြီးတော့နည်းနည်းလာတာနော်ဒီဝန်သက်သက်ကလေးဒီဝါယောဒပဲတကြီးလေးပါတဲ့ကဝါယောဒဒီဝန်သက်သက်ကလေးမရှိရင်ဘဝအသက်ရှင်လို့မရဘူး။ခရီးရန်မရှိလို့အသက်ရှင်လို့ရတယ်။မွတ်စလင်မရှိလို့အသက်ရှင်လို့ရတယ်။ဒါမျိုးဖုံဖုံကသိစေချင်လို့ခဏခဏပြောနေတာလေ။တည်တည်ချာချာနှုတ်ပေါ်လက်တင်စဉ်းစားလေးလေးနက်နက်စဉ်းစားနဲ့သိစေချင်လို့ဟာအူတံမေတ္တာကြီးချောင်းကိုလည်းပေါ်လွင်စေတယ်နော်။ဟုတ်တယ်ကုသောင်းကြီးအခုဆိုဥပနိဒ္ဒပစ္စယကိုရောက်ပြီ။ဖုံဖုံကလေးနက်တဲ့နဲ့လေးနက်တဲ့စိတ်ကြီးဖြစ်တဲ့ဒီဥပနိဒ္ဒပစ္စယလောက်ချင်းကိုရောက်လာမှလေးနက်တဲ့စိတ်မဖြစ်သေးဘူး။ဟောတော်တော်ပဲဖြစ်နေတော့မယ်ဆိုရင်တော့ဒါအသိမဟုတ်သေးဘူး။သင်ပြနေတဲ့ဆရာတော်ဖုံဖုံကတဖြည်းဖြည်းနဲ့လေးနက်လေးလေးနက်နက်နဲ့ဒီတရားတော်တွေကိုကြည့်ရတယ်။တဏီကုန်တကုတ်ကုတ်နဲ့ကြည့်ရတာဒီလိုဖြစ်ပုံပြက်ပုံနေနောက်တကတန်ကြပုံကြီးဇန်ဝင်စားဝင်ဒီလိုလုပ်လဲဒီဇန်ဝင်စားဝင်ဒီကိုပြည့်ရပြိပတ်တွဲပြီးတော့စားလေးကြီးလိုက်မျက်စိလေးဖောပါလေးမိတ်ပြီးတော့လက်တွေအထုတ်လိုက်တယ်ဒါတော့လက်တွေကျူးစားအထုတ်ပြီးသင်ပေးနေတာနော်မှန်ပါဗျာဒီလိုမျိုးအင်မတန်နှဆိုင်နဲ့ဝန်သက်ထက်သက်ကစားတွေကနှဆိုင်နေတယ်လေဓာတိလေးပါးတွေကတခုဖြစ်တယ်အဲ့ဒါကိုခရိယံဖြစ်တဲ့ခရိယံတို့မြင်တဲ့သူတွေမွတ်စလင်တို့မြင်တဲ့သူတွေအိန္ဒုလို့လို့ရှင်တဲ့သူတွေဒါပေမဲ့သိပ္ပံထွန်းကားတဲ့ဒေတာတွေမှာတော့အဲ့ဒီဘာသာရေးဆိုတာတွေကသူ့မှာစိတ်မရှိကြတော့ဘူးသူတို့မှာရှိတာကအခု meditation ပဲ meditation ကအခုဆရာတော်ကြီးဘိက္ခု body လို့ဆိုရင်နှစ်သက်ကူ retreat တွေ new year retreat တွေဆိုပြီးတော့လုပ်နေကြတာအခုထိမပြီးကြသေးဘူးเนาะသူတို့ကအလဲကြလုပ်ကြတယ်နိုင်ငံတကာကလည်းလိုက်နေကြတယ် zoom ကနေလည်းလိုက်လုပ်နေကြတယ်နိုင်
နိုင်ငံကနေပြီးတော့လူမျိုးပေါင်းစုံဒီဝန်သက်ထွက်သက်လေးကိုကိုယ်တိုင်ကအစသိမ့်မွေ့နေတယ်ဟိုတာထုံးကတဲ့တို့နိုင်ငံမှာတော့မဝန်သက်ထွက်သက်ကိုသတိထားကတ်ကြည့်တဲ့သူသတိထားမကြည့်တဲ့သူနဲ့လူကများမဲ့ထင်တယ်လေတကယ်တော့သတိထားမကြည့်တဲ့သူတွေကများတယ်ဗျာသတိထားကြည့်မိတဲ့သူတွေကကိုယ်ဝန်သက်ထွက်သက်ကိုယ်စိတ်ဘလောက်နေတယ်လဲဥပမာပေါ့ဗျာကိုယ်ဝန်သက်ထွက်သက်လေးကစလေဆုံးဝန်သက်ထ
Cô đề cái tít đấy chị mà nó lúc nãy ngủ thì hà lấy ngủ tít tít cha cha đó tít gì chả lấy không được rồi anh nhỉ chả mà ôi chị em ôi gì gì đó hôm hôm đó rồi chị phải còn nhà anh đi đi chị này cô giáo là cha anh đi chị này cô giáo là để tham mà rồi đó nó lại là cha vì tại vì mình nó lại bị cái lão thầy này mà lại bỏ nó đi luôn nó lại là lão thầy bây giờ mà cô khán anh ấy chị thầy bây giờ lão này nhà mà cha rồi mà đi cha rồi bỏ ai cha rồi lúc đó ông ấy phá hết rồi bây giờ anh nào của ba đó là để phi em ba đó ấy luôn อะไรหลุดเลยกูรู้เลยอะไรนะกูโอ้โหแม่บีทิ้งจีบีปาตัวเลยหลุดเลยวันนั้นเนี่ยเดี๋ยวเลยกูเนี่ยนี่วันเนี่ยเนี่ยที่ทางเก็บหลุดเชียร์หลุดเด็ดเป็นนี่วันเนี่ยเลยเนี่ยย่อแต่เนี่ยอะไรมาช่วยทางตัวเนี่ยย่อหลุดเลยช่วยช่วยจ้าตัวมาสูงกูมองว่าดาวเสาร์ที่เบบีเนี่ยทุเรียนอะไรพ่อมองหลุดอะไรมันนึกว่าอาการเนี่ยเสียอาการเนี่ยตัวแกจ้าเอ็มเดมมาแต่งงานอะไรกูจะเอาอยู่มาหัวเย็นเนี่ยมาหัวเย็นเนาะยุ่นเนี่ย
Kung pong te si jama, si shen da wa si pya, yu di swa le puso wa yi pya. Sadhu, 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 sadhu. Mak de tue. Yin ma pong mo pya, ma san tri ne ma chao su lai no kwe ba pya, apai ni hu puso ba me pya. D5UTM-BB2M Live Dhamma Lecture on Upanitya Bhaktaruma Apani Pite 16 minit ma 20 minit เสร็จลิสเกอไปลีโกตะเปกมะสแตนดิ้งเนี่ยมาทอสุไลโนกาดรอพรีเซนเทชั่นเนี่ยโซเดสปาเมนเนี่ยฮะมาทอยีโอเคมามาซายอะเจอปานิเตียดิเซยอเยไปอไปมาดีไปเยอไปมาอภูมิเสียโรกาเปียวทาราการอ ลุยๆได้มาวินเทอร์ทรัพเตอร์สราชื่อดีวินเทอร์ทรัพเตอร์ไม่ใช่สูยอึดแต่ไม่ใช่นายมูเรดาจังปมงาอเนตติปีเรมะเนอิยาทารานิ2นาทีลีตติปีรอวินเทอร์ทรัพเตอร์ลีโกตติกัดทายามิเดอะรีวินเทอร์ทรัพเตอร์ลีหาเนติยาขึ้นนี่ดาปอดาหาพุทธะโกตมะฮ้อเรอะเทนสราวเปียวนี่ดาเว ไอ้ห่าโหติเนบิสุนี้อสุกะเนี่ยไล่ทุ่งไล่ลงนี่ในอปอมาดีก็เลยซีเจ็บแมนๆลงนี่ดิตุจีก็หลูลงนี่ไหนเอาฮาร์ทบีก็ปုံแมนลงนี่ได้ตะลงก็เลยปုံแมนคอมพีนี่ได้เลยโซยอุเตมาซะเองนะลงอ่ะคงนี้มาเรสซิเคลชั่น ตัวนี้แหละปั้มหัวตัวนี้นะลงโนเปียวราไอ้ห่าปฐวีแจบไปมาซะเองนะลงห่าปฐวีแจบไปตะคานะลงห่าฮาร์ทบีทก็ปုံมันนี้คงคงไปนี่มานะลงห่าปั้มปีลงนี่มาเบรสซิเคลชั่นก็เลยปုံมันขึ้นตัวนี้มาซะเองโอเคมาโซยทีอ่ะไอ้ปะแทงกูด่าพุทธะฮ้อฤทธิ์สัตตารอมหาพุทธะอิญญะมิญญ์อุปาณิตยะติสสัย อุปาณิตยะติสสัยนะติสสัยโหပြောတာပဲဒီဟာကိုခင့်နဲ့ခေကာလာနဲ့ညောင်ဘုံဘုံကပြောပေးနေရတာကဒီခေကာလာရဲ့အနတုံဘာလို့နဲ့ညှိပြီးတော့ပြောပေးနေရတာမဆိုရီဥပရေမဆိုင်ဘုံဘုံကဒီလိုတရားတွေမကိုးချခင်မှာကိုယ့်ဘက်ကိုလည်းကြည်ရဒီဘက်ကိုလည်းကြည်ရဒါတွေအားလုံးကိုသိပ္ပံနဲ့ချိတ်ဆက်ပြီးတော့ဘုံဘုံက ใกล้เยลาหี่ยาเรไอ้ห่าโหจ้างหี่เดหลุပြောราบ่ซันเองโอเคဟုတ်เจมะโซยไอ้ห่าโหติปิ๊ดบ่มวยเนี่ยสิเสดนาเมตตาริโกติปิ๊ดอ๋อ
Marua, Dilumene, so so city, eting, Dilu gala, dima, Dilumutiari go, Meneso, so sisi, Tati, she's one eddy, diari go, Zara, Nayare, Dari Hark and Tura, Lu, say people canare, the same nego, pity, so ye not. I think I regard, Dilumutiari, Polu, Nantina, pity, so ye, Tanya, nothing be your pitare. Dago, ดีสิกูจีเรดาโกนาทามีเนจีนูมีเรตะจวามีเรดีเตอารีโกนาทามีเนซันนีเรซอยินดาหาตอมนาตาเรดาโกตอมนาตาตะหะกะเจญญาณตันติยุเตอะเป็นคาริกะဖြစ်သွားပြီမဆိုရီအဲ့ဒီအဲ့ဒီคาริกะနေเอกโกသွားလိုက်ရင်စိတ်တစ်စိတ်ဖြစ်တယ်အဲ့ဒီစိတ်ဟာမဟာကုတုစိတ်ဖြစ်ညာနာတံတယုတိဟိဥက္ကဋ္ဌစ စိတ်အစ်ဖြစ်ပါလေမဆိုရေဟုတ်ပါရဲ့မဆန်းရေအဲ့ဒီလိုစိတ်တိုင်းမဟုတ်သေးဘဲနဲ့ထုံးစံတိုင်းနားရမယ့်အချင်းချင်းမှုထပြီးနားရဲအဲ့ဒါဘာညံမှမဖြစ်ဘူးမကြီးဘာတကြောမှုမှမဖြစ်ဘူးဒီလိုပဲနေရဆိုရင်ဘုံဘုံကဆရာတော်ဖျားကဆူမြဆူမလားနားမနမထောင်ဆိုပြီးတော့ဝင်ပြီးတော့နားထောင်ရင်ဒါဘာမှဖြစ်လာမှာမဟုတ်ဘူးဘုံဘုံကဖြစ်စေခြင်းလို့ပြောနေတာမဆန်းရေ โอเคมาโจยแกมีอ่ะทุกข์ตาริอย่าดีตยารีหาแน่ๆดิอุคคณามาผิดดิอุคคณาตยารีโกตึกตันเนี่ยบลาญญญ่นนี่เลยมอนไซน์เนี่ยบลาญญญ่นนี่ตะเลดีปฐานะสวยปะเทนตยารีอ่ะโอ้นิปังละจ่องลายากะเปียวจะเตจาปุจฉะเกดิดิดิตยาจีผิดดิดิตยาจีอ่ะมอนไซน์เนี่ยบลาญญญ่นนี่เลยสู่ราวู ยินเสียอารมณ์ชื่อมาจ้อยดีคณะปุริยะที่อสุจิก็เนี่ยเตสุจเตဝင်เตจตกะตุหาตุထုတ်เตอสุกะညစ်နေစုတ်နေတာမို့လို့ตุหาตุဒါစီချက်ဝါချက်ဖြစ်ညင်းနေတာပေါ့ဒါကိုရစ်တန်လို့ခေါ်ရဲ့မှာจ้อยโอเคပါမဆိုင်ရေ breathing rhythm ကသူဟာသူ regularly ဝင်လိုက်ထွက်လိုက်ဖြစ်နေတယ်အဲ့လိုဝင်လို့ထွက်ဖို့အတွက်လည်းနှလုံးကလည်း heart should be pumping ဒီဟာကလေးကလည်းခုန်နေရတယ်။ဟာပန်းပြီးလှုပ်တဲ့အခါကျမှဘာဖြစ်လဲဆိုတော့ breath circulation ကိုသွားတယ်။အဲ့ဒီ breath circulation ပုံမှန်သွားလို့ဟက်ပီးကလည်းဟက်ပီးမှန်သွားတယ်။ပေါ့နှစ်ခုလုံးပုံမှန်လှုပ်နေမှအစုပ်ကလည်းစုပ်လိုက်ညှိလိုက်ညှိလိုက်စုပ်လိုက်ဒီလိုလှုပ်နေမှဝင်သက်ထွက်သက်ဆိုရဲ air element is working ဘုံဘုံကဒါရီယိုဆိုရင်ပြပမှာပြောရတာလွန်စွာမှကောင်းနေနားလေတွေ့တဲ့ This is called patana. Patana is not on the fan. Patana sura yetamu ma yetaram ho babu. Yetamu ma hitu piseyo, aramana piseyo, dipi piseyo, anandra piseyo no yetara. This is not called patana. It is just image. But what happens inside ourselves? Our L elements depends on the land. Our lenses depends on the heartbeat. Heartbeat, heart is pumping. When the blood heart pumping, the blood pressure is the blood circulation, which is depends on the heartbeat. Blood pressure, heart pumping, depends on the heart pumping. All these elements are working fine, then you are alive. Dari alo poman lo ni ma, tashi ni ya ba. This is the instruction of patana. Hello, poman, pobare ma yi. အဲ့ဒီဟာဒီအကုန်လုံးကိုလုံနေမှာအရာပထမ်းမေစတာရောမဟာဘူတာအညံ့မြင်းနေတိဟာပစ္စေနာပစ္စေယောစတာရောလေးပါးကုန်သောမဟာဘူတာပထဝီတေဇောအဘောဝါယောကဝုစုအဲ့တတိလေးပါးပဲနှလုံးဆိုတာကလည်းပထဝီချက်အဆုဆိုတာကလည်းပထဝီချက်ဒီဝင်သက်သက်ဆိုတာကရောဝါယောကလေးပဲသူတို့ဘလို့အလုံးလုံးနေတလေ Black circle sura, aborted be, detweety hudo aborted, a so nalodi hudo, but a wee day, Tibeta went to the sudo, why your daddy had, Daria a gongro, maybe a pinny abbe, oh, metoe. Ubare must say, how they are working dependent on each other. Dependent on each other, sura, the house adap is your opionia, the house adap is your anitia is your, how they are working through below low low nile, how many people can see in this process of life, how deep it is.
ဒါရီဘယ်နှစ်ယောက်တရားမြင်ကြလေပြပမှာဆိုဖုံးဖုံးကအဲ့လိုမေးပြီးတော့သင်ကြားလေရှိရေ How deep it is ဒါရီဘယ်လိုနိုင်ဆိုင်နာလေ This is with you but you don't see it ဒါရီကိုနဲ့အတူရှိနေပေမဲ့လေဒါလိုမမြင်ကြဘူး How deep it is how secret it is ဘယ်လောက်များသိမ်မွေ့နေလဲဘယ်လောက်တောင်လှုပ်ဝဲဆန်းကျင်နေလဲလို့ဖုံးဖုံးကဒီပိုင်းမှာသွားပြီးတော့တရားပြရတဲ့အချိန်မှာဒါတွေကိုအမြင့်တင်ပြီးရအောင်မဆန်းရေးမဆန်းရေးသစုလိုင်းတို့ရဲ့ဒါကတော့ presentation အပိုင်းလေးရလဲအချိန်ပြည့်ပြီးမို့ညီကုန်းချုပ်လိုက်ရအောင်နော်ခေါင်းစဉ်ကိုဘယ်လိုလေးများပေးထားပါသလဲမမဆန်းရေးခေါင်းစဉ်လေးရတော့လေအမတို့ကဒီပမောခေါ်ပြောရလေးနဲ့ပတ်သက်ပြီးတော့အမကတော့ ဒီပဋ္ဌာန်းတရားတော်ကြီးဟာမော်ဒန်ဆိုင်ယန့်နဲ့ညီညွတ်နေတော့ပဋ္ဌာန်းဥပနိတ္တယပစ္စယောစုပြီးတော့အဲ့လိုလေးပဲပေးထားလိုက်တဲ့မှတ်တော်ကြီးစင်ပြေလာမသိဘူးเนาะအဆန်ကြီးလောစာမကောင်းတဲ့ခေါင်းစဉ်လေးပါပဲเนาะမော်ဒန်ဆိုင်ယန့်နဲ့ညီညွတ်နေတဲ့ပဋ္ဌာန်းဥပနိတ္တယပစ္စယောလောစာမပြောနေပါတယ်မာကြီးဒါဆိုရင်တို့ခမုံကိုကတော့လိုက်ကြရအောင်เนาะ ဘုမောရွေးမြေကံရပရီဇန်တေးရှင်းလေးပြီးပါပြီဆရာတော်ဘုံဖျားဘုံဖျားတေကိုဂျေဆုတရားမြတ်ကိုအနာပြုနိုင်မယ်ဦးတင်ကြတော့ပါပြီဘုမောဇမ္မာချန္တာတေရာကျော်ရှိပါစီပြန်ဒါဒုက္ခဒါဒုက္ခဒါဒုက္ခကဲ့တော့တွေ့ခေါ်မယ် ဒီမှာဘုံဘုံဖျားမဲဤစုနဲ့မတူတူမှာတို့တွဲပါဗျာအပိုင်း၆ကိုပူဇော်ပါမယ်ဖျားရပါပြီနော်ရပါပြီတို့ဆရာတော်ဖျားကြီးဒီလောက်ကိုသမာဓိကုံပညာကုံတို့အားဒီမှန်၍ဒီလိုတို့ ယုတ်တေစွာရှိခိုးပြောပါဤကိုဆရာတော်ဖျားနေဖျားနေဟိုဒီယံမိသားစုဝင်များအားလုံးမင်္ဂလာအပေါင်းနဲ့ပြုဆောင်ကြပါစေတတိတော်တို့မှာလည်းဘုရားမိတ်ဆိုတို့က A5 ဒီတော့တို့ရဲ့ presentation ကောင်းစဉ်ကိုဘာသာဝါဒမဆွဲရအထုတ်ဖို့သာလိုရင်းမှာဝင်သက်ထွက်သက်ရှုမှတ်ကဓမ္မရတလူရန်ရလို့အမည်ပေးထားပါတယ်ခင်ဗျာဒုတိယအသက်ရှင်ရည်ဒီဟုဆိုရင်အသက်ရှုသွင်းတာအသက်ရှုထုတ်တာဒါမှမဟုတ်ဝင်သက်ထွက်သက်ဟာအမြဲတမ်းအရေးပါတယ်လို့အမြင်မိပါတယ်အီးရောဘယ်လိုထင်တယ်လဲအရေးကြီးတာပေါ့တို့ရဲ့ တက်ရှူသွင်းရှူထုတ်မှမလုပ်ရင်တေပြီပေါ့ဝင်သက်ထွက်သက်ဝင်သက်ထွက်သက်တဲ့မကဘူးသူနဲ့ဆက်ဆက်နေတဲ့အဆုတ်ကိုလှုပ်ရှားမှုနှလုံးခုန်နှုံးတခါသွေးကြောတွေကတဆင့်သွေးအောက်ဆီဂျင်စတာတွေဟာဒီကိုလုံးအနှံ့ပြန့်နှံ့သွားစေတဲ့သွေးစီစဉ်မှု blood circulation ဓာတ်တွေ ဟာလည်းအရေးကြီးတာပဲတို့ရေဟုတ်တယ်နော်အေး covid ကာလမှာဆိုဒီချက်တွေကိုအမြဲစိတ်ဝင်စားစောင့်တည်နေခဲ့ရကြရတာတို့တွေကျန်းမာမာနဲ့ဟန်ချက်ညီညီလက်ပတ်အလုံးလုံးနိုင်ပါမှာအသက်ရှင်နိုင်တာမဟုတ်လားဒါကတော့သိပ္ပံပညာဘက်ကပေါ့ရဘုဒ္ဓက လွန်ခဲ့သော2500ကျော်ကလေးကဒီသဘောတွေကိုချမျှခဲ့တာပါဥပမာဆိုဝင်သက်ထွက်သက်ဆိုတာဝါယောဓာတ်အဆုတ်နှလုံးဆိုတာပထဝီဓာတ် သွေးလက်ပတ်စီစင်းနေတာကအာဘောဓာတ်ရဲ့သဘောစသဖြင့်ပထဝီတေဇောအာဘောဝါယောဆိုတဲ့အခြေခံအာဘုအာဘုယုတ်ကြီးလေးပါးဟာတစ်ခုနဲ့တစ်ခုအချင်းချင်းအပြန်အလှန်အမိပြုနေပါတယ်တူတူရေမြတ်စွာဘုရားရဲ့သဗ္ဗညုတရွှေဉာဏ်တော်ကြီးအစွမ်းကအမခန်းပါပဲเนาะဒီဓမ္မသဘောလေးဟာစတ္တာရောမဟာဘူတာအညာမဉ္ဇဉ်နေတယပစ္စေနာပစ္စယောဆိုတဲ့ပဋ္ဌာန်းတရားတော်တွေက ဣတိယပိစေယခန်းကပါဠိတော်ဖြစ်တယ်နော်ဤမမရတို့ရေမြတ်ဗုဒ္ဓကသူတိတဲ့တရားတွေဟာနည်းနည်းပြီးတိကျမှန်ကန်လို့အိပတိကကမ်အန် စီ လာပြီးကြည့်လဲပါရှုလဲပါလို့ရဲရဲတောက်ဖိတ်ခေါ်ထားတာပေါ့ do not come and believe လာပြီးယုံလဲပါလို့မပြောပါဘူးတို့ရေ
ni pan ni ja de khan na phit sin rue de ga yin so win da thwet tat kle ko be tadi tha bi chi ti ya ma win da ko asa ga ni song thi chi ni me thwet tat ko le asa ga ni song thi sang chi ni ba me tu ta bo le dai chi yin le chi le dai tu yin le tu le dai bo chan yin le chan le dai nu yin le nu le dai ti ti cha cha le sang chi ni me so yin စိတ်ကလေးဟာတည်ငြိမ်လာတာတွေ့ရပါမယ်ဝိနတ်ထသက်ကိုရှုမှတ်နေချိန်မှာရှေ့ကဝိတက်နေတကွာဖြစ်သောရှုစိတ်ကလေးနဘေးအာယုန်နေစီရောက်မသွားရအောင်တွန့်တင်ပေးနေတဲ့ဝိစာရနဲ့တကွာဖြစ်သောရှုစိတ်ကလေးအလဲကျဖြစ်နေပါမယ်ဒီလိုစိတ်ကလေးတည်ငြိမ်လာပြီဆိုရင်ဘယ်လိုဓမ္မတွေဆက်ဖြစ်လာသလဲဆိုတာတူတူကပြောပြပေးပါဦးရပါမယ်အေးရေအဲ့ဒီလိုစိတ်ကလေးကပြမအာယုန်လေးစင်မြောက်တော့ပဲကိုဝင်တဲ့အထွက်သက်ပေါ်မှာပဲတည်နေတဲ့အခါဝိဝိစေဝကာမေဟိမာပြအာယုန်ကာမဂုဏ်တွေကကင်းစိတ်လာပါလေဝိဝိစာအာဟုတလေဟိဓမ္မေဟိအာဟုသောတရားတွေကလည်းပြင်းသွားပါလေရှုတဲ့စိတ်ကလေးကဝင်တဲ့ထွက်သက်စီမှာပဲရှိနေတော့ကာမဂုဏ်အာယုန်တွေစီမရောက်တော့ဘူးကာမဂုဏ်အာယုန်တွေနဲ့ဆက်ပြီးမှဖြစ်လာမယ်လောဘစတဲ့အကုသိုလ်တရားတွေလည်းပေါ်မလာတော့ဘူးအထမ်းဆိုတဲ့ခန္ဓာဖြစ်စဉ်ကအကြောင်းနဲ့အကျိုးညီညွတ်လိုက်တာနော်နောက်ဘဝထိစောင့်ကြရမလိုဘူးချက်ချင်းကိုအကြောင်းကြောင့်အကျိုးတရားတွေဖြစ်နေတာတရားတော်ရဲ့အကာလိကဂုဏ်ကျေးဇူးတွေပေါ်တို့တို့ရင်မှန်ပါတယ်အေးဓာရီဟာမြတ်ဗုဒ္ဓအသင်ပေးခဲ့ထောက်ပြခဲ့ပေးခဲ့လို့ဗုဒ္ဓဘာသာဝင်တွေပဲခံစားလို့ရတာလားအခြားဘာသာဝင်တွေဘာသာအမဲ့တွေရောခံစားဝင်မရှိတော့ဘူးလားဆိုတာတွေးစရာဖြစ်လာတယ်အေးဒါကတော့ရှင်းပါတယ်တို့တို့ကြီးဘာလို့လဲဆိုတော့လူဆိုတာဝင်သက်ထွက်သက်ဆိုတဲ့ယုံနံနဲ့အသက်ရှင်နေတာဘာသာနဲ့အသက်ရှင်နေတာမှမဟုတ်ဘဲဘာသာမပါဘဲအသက်ရှင်လို့ရပေမဲ့ယုံနံမပါဘဲအသက်ရှင်လို့မှမရတာဘာသာကတော့သူ့ဘာသာကိုယုံသူနဲ့ပဲဆိုင်ပါတယ်ယုံနာဆိုတဲ့ဓမ္မကတော့အလုံးနဲ့ဆိုင်ပါတယ်ဓမ္မသဘောအရကိုယ်ဝင်သက်ထွက်သက်ကိုစောင့်ကြည့်နေရင်စိတ်ကလေးပြင်းနေလာတဲ့အခါကာမဂုဏ်အာယုန်တွေစီကကာမဂုဏ်အာယုန်တွေကကင်းစိတ်ခွင့်အကုသိုလ်တရားတွေကကင်းကွာခွင့်ဟာရှုတဲ့သူတွေရှုတဲ့သူတိုင်းခံစားလို့ရပါတယ်တို့ရင်ဒီလိုဒါလူသားတိုင်းကိုယ်မှာဖြစ်တဲ့စိတ်စေတသိက်ယုတ်တရားတွေကိုသတိထားပြီးစောင့်ကြည့်နိုင်ကြမယ်ဆိုရင်လူတိုင်းလူတိုင်းဟာမြတ်ဗုဒ္ဓအလိုတော်ကြသိပ္ပံနည်းနဲ့ကြတဲ့အကျိုးကျေးဇူးတွေကိုရကြမှာပါကိုယ့်ရဲ့ယုံနံကိုသီလတမာတိပညာဓမ္မအရေးသေးတွေနဲ့ကိုယ်တိုင် upgrade လုပ်ခွင့်ရကြမှာပါကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပြီးငြိမ်းချမ်းမှုအစစ်စီကိုလည်းရောက်ကြမှာပါအေးမှန်ပါရဲ့တို့တို့ရေသူရောရေpresentation ကိုဆရာပြရည်ဓမ္မလက်ချာကိုရိုသေစွာနားယူပြီးပြန်ပြလိုက်ပါတယ်ခင်ဗျာကျေးဇူးရှင်ဆရာတို့ပြသရှိကျမ်းမှာစိတ်ချမ်းသာတော်မူပါစေခင်ဗျာတောက်တွေခုအမဘုံဘုံပြာမတ္တိတီလိုက်နဲ့မျက်စုတို့အသွဲပါဗျာအပိုင်းရှိကိုပူဇော်ပါမယ်ဗျာမလေးနဲ့မမတ္တိအလဲရောက်သွားရင်လားမြန်တိုင်းဟဲ့ဒီနေ့ကျမဘုံဘုံဗျာမမတ္တိရေရှင်စင်တင်မဲ့နော်မမစင်တင်မဲ့ညီမလေးဟုတ်ကဲ့ပါတင်မဘုံဘုံဗျာကျေးဇူးရှင်ဆရာတော်ဘုရားအားမင်္ဂလာနဲ့နှက်ခဲပါနဲ့ဗျာဆရာပါနောက်ဆုံးသာကာရသတိရတဲ့ဆရာမလေးဖျာဥကျဉ်ပိသားစုရဲ့များအားလုံးမင်္ဂလာနဲ့နှက်ခင်ပါရှင်ခင်ပါရှင်ဒီနေ့ February 2, 2024 from 4 am to 7 am တွင်ကျင်းပပြုလုပ်သည့် Day 5 ဥကျဉ် BAP2 and Live Dhamma Lecture on Upanishad Pisiyo Dhamma Lecture ဆိုင်ရာ Dayara Presentation တွင်အပိုင်းရှင်ကိုတပည့်တော်မမျက်စုတန်းနဲ့မမတိတို့မှတင်ပြလျှောက်ထားပါမယ်ဖျားတပည့်တော်တို့ဖြေရမယ့်အပိုင်းက36 minute 22 second to 41 minute 32 second ပါဖျား
ဘုံမုံကဝင်သက်ထွက်သက်ကိုတတိထား၍ရှူတာဟာလူတိုင်းလုပ်လို့ရတဲ့ကိစ္စပါတဲ့ဘယ်ဘာသာကိုပဲယုံယုံဘယ်ဘာသာကိုပဲကိုယ်ပွယ်ကိုယ်ပွယ်လူတိုင်းလုပ်လို့ရတယ်ဒါဟာဗုဒ္ဓဘာသာဖြစ်အောင်လုပ်ခိုင်းတာမဟုတ်ဘူးဗုဒ္ဓဘာသာတရားမို့လုပ်နေရတာလည်းမဟုတ်ဘူးဗုဒ္ဓဘာသာတရားမို့လို့လုပ်နေတာဆိုရင်မှားသေးတယ်ဒါစိတ်ကြည်လင်ရှင်းသက်စေလို့ခေါ်တယ်တဲ့မယေအဲ့လိုနေလိုက်တဲ့အတွက်ကာမဂုဏ်တွေနဲ့လည်းမရောဘူးကာမဂုဏ်နဲ့မရောတော့အကုသိုလ်စိတ်12ပါးကင်းသွားတယ်အကုသိုလ်စိတ်12ပါးကင်းသွားတယ်ဆိုတာမဟာကုသိုလ်စိတ်8ပါးဖြစ်တယ်လို့ပြောတာပေါ့နော်မမကြီးဟုတ်ပါတယ်ဒီမလေးမဟာကုသိုလ်စိတ်8ပါးဖြစ်လာရင်ပုရိမာပုရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနဗျာကတနဓမ္မနရှေ့ကပုရိမာပုရိမာကုသလဓမ္မကဇံကိုလုံးနေတာဖြစ်တယ်ဝင်သက်ထက်သက်ကြီးစိတ်ကိုတည်ငြိမ်အောင်လုပ်တဲ့အတွက်နောက်ကအပြာကတအချိုးပိပတ်စိတ်ကိုသွားဆက်တယ်နေမှာလူအဲ့ဒါပဋ္ဌာန်းတွေပဲဒီပဋ္ဌာန်းတွေဟာထိုင်နေရုံနဲ့မဖြစ်ဘူးစံစာကောက်ရွံ့နေရုံနဲ့မဖြစ်ဘူးဒီလိုမျိုးနားလည်ပြီးတော့ဝင်သက်ထွက်သက်ကိုတကယ်ရှုမှသာအဲ့ဒီဝင်သက်ထွက်သက်ရှုနေရင်းနဲ့အကုသိုလ်စိတ်တွေကင်းတယ်ကာမဂုဏ်တွေစီကိုမသွားတော့ဘူးကာမဂုဏ်တွေစီသွားတာကလောဘကြောင့်သွားတာလောဘဖြစ်ရင်လောဘကြောင့်အကုသိုလ်စိတ်၈ပါးဖြစ်မယ်လူကျင်နာတွေမြရင်ဒေါသဖြစ်မယ်ဒေါသကြောင့်ဖြစ်တဲ့အကုသိုလ်စိတ်၂ပါးထပ်ဖြစ်တယ်တခါလောဘဖြစ်လို့ဖြစ်မမ်းမသိဒေါသဖြစ်လို့ဖြစ်မမ်းမသိမောဟတွေထပ်ဖြစ်လာမယ်တခါဒါကြောင့်မောဟကြောင့်ဖြစ်တဲ့အကုသိုလ်စိတ်၂ပါးထပ်ဖြစ်မယ်အဲ့ဒါဆိုလို့ရှိရင်တော့တောက်လျှောက်သွားရောပဲဒီမာလီဟုတ်တယ်ဒါကြောင့်ဝင်သက်ထွက်သက်ကိုသတိကိတာဝိတက်ကတာဝိစာရနဲ့နေထိုင်ခြင်းဟာစိတ်ကိုတည်ငြိမ်ရှင်းသာအောင်လုပ်နေတဲ့အလုပ်ဖြစ်တယ်အဲ့ဒါပရမန်ဇန်နဲ့ကိုသွားမယ်ကိုဘာကိုခရိယန်လုပ်ပြီးယုံနေလဲသွားမှာပဲမွတ်စလင်ယုံပြီးလုပ်လဲသွားမှာပဲယုံနာတသက်ကျင့်စဉ်ကတသက်ပဲမှာရေဒီတိုင်းလုပ်လိုက်လုပ်လို့တကယ်ကြီးရောက်သွားတယ်ဆိုရင်တော့မျက်စိတော့အဲ့ဒါကိုအပိုင်စုတ်ကင်ထားတင်တာပေါ့ဟုတ်တယ်ညီမလေးကို့အပေါ်မှာအဓိပ္ပာယ်မရှိတရားမှုမရှိတဲ့ဟာတွေကိုပြစ်ချထားခဲ့ရမှာအခုဟာကတရားမှုမရှိလို့မရှိမှန်းအဓိပ္ပာယ်မရှိမှန်းမသိတော့ဘူးပြန်မှတည်ထားမကြည့်တာပဲညီမတို့ဒီလောက်နဲ့ဆိုင်ပြီးကိုနဲ့တမာတဲ့ကန့်နေတဲ့တရားတွေရှိရတဲ့နဲ့ဗုဒ္ဓဘာသာအစ်စ်တွေဖြစ်တဲ့ရွတ်ဖန်နေတာနဲ့ပဲဂျင်းနဲ့နေကြတာအနှစ်သာရအထိဘယ်သူမှမတော်ကြဘူးရွတ်ပေါ်မှာပဲဂျင်းနဲ့ကြတယ်ညီမလေးပုံပုံနဲ့မတွေ့ခင်အထိရွတ်စားပြီးကြီးပြင်းလာတာပေါ့ညီမလေးဟုတ်တယ်အယူတွေစားလာရင်းနဲ့ပဲလူတွေချလာပြီးတော့ဗာပညာမှဟုတ်တိပတ်တိမရလိုက်ဘူးဒီလိုနဲ့သွားပြန်ရောတဘောကပြီးရင်လည်းခုနပြောသလိုပဲပြောင်းလို့ပဲတော့ဘဲပေါက်သွားမှန်းမသိဘူးဘသူမှလည်းကိုမိသားစုကိုအိမ်ထဲကိုဆုံးသွားတဲ့သူကပြန်ဝင်လာရိုးလည်းမရှိပါဘူးငါတော့ netty ရောက်နေပြီလို့အိမ်မက်လဲလာမပေးကြပါဘူးဒါဟာတန်ဝေကယူစရာတွေပဲနောက်ဆုံးအရွယ်မှာဖြူအောင်နေပါဆိုတဲ့စကားဟာတကယ်မှန်ပါလားကိုဘာသာကိုတန်ဝေကရတဲ့နဲ့နော်ဟုတ်တယ်ညီမလေးရှေ့အရွယ်ဒီမှာပေါ့ပေါ့တန်တန်နေခဲ့ကြတယ်အဲ့ဒီတော့နောက်ဆုံးအရွယ်တော့မမတို့နောက်ဆုံးအရွယ်မှာတကယ်ကိုလုံးမရတော့မယ်ဆိုတဲ့အစီလေးတစ်ခုရသင့်တယ်ညီမလေးဒီလောက်နေဆိုင်တဲ့တရားတွေကအာရုံများနေမလုံနိုင်ဘူးသူတွေက emotionally နေကြတာစိတ်လုံချမှုနဲ့နေကြတာအဲ့နင့်အဖေမေနေကောင်းချမ်းမာရလားတာကြောင့်မာကြောင့်နေဘာဖြစ်တယ်ညာဖြစ်တယ်အစရှိရင်ဒီလိုပေါ့အဲ့ဒီစိတ်တွေဟာတရားစိတ်တွေမဟုတ်ဘူးညီမလေးဟုတ်တယ်မမကြီးလောဘနဲ့လက်လာဘာနဲ့ပြူငါပြီးတော့တယောက်နဲ့တယောက်ချိတ်ဆက်ကြတာလေမချိတ်ဆက်မရဘူးလို့အယူမလွဲဘဲနဲ့ချိတ်တာဆက်တာလို့ရတယ်တဲ့ဆရာတော်ကဒါပေမဲ့ဒီလိုနေနေတဲ့အချိန်မှာနှဆိုင်နဲ့တရားတွေမလုံနိုင်တော့ဘူးအဲ့လိုနေတာကဟို16နှစ်ကလည်းနေခဲ့တယ်စက္ကွန်ဆက်ရှင်20 30အခု50ရွယ်မှလည်းနေနေကြတယ်60 90လည်းဒီတိုင်းပဲဆိုရင်တော့မူလာတန်းအစ်စ်ပဲရှိသေးတယ်လို့ခေါ်တယ်။မူလာတန်းမှာပဲနေနေတော့အလေတန်းတက်ကိုမတက်လာသေးဘူးလို့အဓိပ္ပာယ်ရတယ်။လူဘွားကြီးကသူ့အစ်စ်နဲ့သူတက်လာခဲ့ရမှာနော်မမကြီး။ဟုတ်တယ်ညီမလေး။ဒါကြောင့်ဝင်သက်ထက်သက်ကိုသတိထား၍ရှုမှတ်နေခြင်းဒီကိုယ်စိတ်ဖြူစင်တန်ရှင်းကြက်အောင်ကျမ်းမာအောင်လုပ်တာလေ။ကျမ်းစိတ်ကျမ်းမာလာတဲ့အတွက်ရုပ်တရားလိုက်ပြီးကျမ်းမာတယ်။ဒါဟာသိပ္ပံဉာဏ်အကျိုးကျေးဇူးတွေ။ဘုံဘုံကလည်းသိပ္ပံသူတ္တရာတွေကိုအများကြီးကြွပြလို့အမားတို့သိခဲ့ရတယ်ညီမလေး။နောက်ပြီးဗုဒ္ဓရဲ့ဓမ္မရိယလက်တွေ့ကြကြကြည့်တဲ့အခါကျတော့ဝင်သက်ထွက်သက်ကိုသတိထားရှုမှတ်နေခြင်းအပြင်လောဘမရှိဘူးဒေါသမရှိဘူးဒါအရှင်းကြီးပါပဲဘယ်သူမှသွားမင်းနေစရာမလိုပါဘူးဒီလိုသာတဝိတက်ကတဝိစာရနဲ့နေရင်လောဘရှိလို့မရဘူးဒေါသရှိလို့မရဘူးမောဟရှိလို့မရဘူးအဲ့လိုရှိလို့မရတဲ့အတွက်ကာမဂုဏ်တွေကလည်းကင်းနေအကုသိုလ်စိတ်တွေကလည်းကင်းနေတယ်အဲ့ဒါကိုပဋ္ဌာန်းကပုရိမာပုရိမာကုသလဓမ္မရှိတာဖြစ်သောမဟာကုသိုလ်စိတ်၈ပါးဥတည်ထားသည့်
Mahakudo say Chiba counted the Zankudo diadi, pissy manan, jagadana, Nakalame, Jovipa are Upanit dia pissina, Antido, Taubanti, Pisseo, Chesu to the Potti Pi, and Yamali, to Aduchi, Lucino Babe. Oh, my, yes, you're a Tyler presentation, Pisomimu, Siarogo, Sutang Groya, no? Oh, ကျေးဇူးတူပင်ပြုပါရစေ။ကျေးဇူးတူပင်ပြုပါရစေ။ဆရာတော်တက်ရှင်ကျမ်းမှာဆိတ်ကျမ်းမှာဆိတ်ချမ်းသာ၍ပြည်တွင်ပြည်ပါတဏ္ဍာဆက်လက်သာသနာပြုနိုင်ပါစေ။သာသနာပြုနိုင်ပါစေဖျာ။အာမေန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 အာမ
ဒီပါဘီမှာရှင်းရေးအဲအားလိုက်ပါမယ်နော်ပမုံနေမှာကိုကျေမိသားစုဝင်များအားလုံးမင်္ဂလာပါရှင် day 5 ဥပနိတ္တယပစ္စယောတင်ကန်းစာအတွက်ဒါလော့ပရီဇန်တေးရှင်းအပိုင်း၉ကိုတပည့်တော်မခင်စုရင်းနဲ့အတူမဆာလေးတို့မှာဝင်ရောက်ဆွေးနွေးတင်ပြကြပါမည်ဖျားမာယီသမီးတို့ရဲ့အပိုင်းလေးမဆွေးနွေးခင်မှာ ဓမ္မရဲ့အည်သွေးအကြောင်းလေးနည်းနည်းပြောချင်ပါတယ်မာယီဓမ္မတရားစစ်တေရဲ့နည်းနည်းပုံမြင်နိုင်ခဲ့ပုံတွေကိုပေါ်လွှင့်အောင်ခမုံကအရှင်းပြခဲ့ပါတယ်ဒါကိုနားကြားရတဲ့အခါမှာဓမ္မရဲ့အည်သွေးတွေကိုပို့ပြီးတော့မြင်လာတယ်တန်ဖိုးထားမှုကပို့ပြီးမျက်ရှိုင်းလာတယ်မာယီကိုမှရှိနေတဲ့ဝင်သက်ထွက်သက်ကလေးကိုတောင်ကြည့်ဖို့မြင်ခဲ့ကြတယ်တတိရှိလို့မြင်ရသူတွေကြတော့ကြာကြာမြင်နိုင်မှုခက်
นี่เนี่ยเวสโซดโลขึ้นนี่ล่ะบ่มาอีทีโลตะมาเนี่ยนันเน่บ่งเมียนနိုင်ငံဘုံကိုဘုံဘုံကဒီလက်ချာမှာကမီရောနန်းနဲလာပါပြီအိတုတ်တတော်မြင်နိုင်ငံလာပါအိလို့နှစ်ခုကိုပဲပြောထားပါတယ်ဒါပေမဲ့မအိလက်ချာနာယူပြီးတဲ့အခါနန်းနဲလာတဲ့တိနိုင်ငံလာတဲ့တရားတွေကိုအတုံခွန်ဆိုင်စေရနာအပြည့်မေတ္တာပြည့်နဲ့ရှင်းပြတင် ဖမောင်းကဲတော့ကလျာဏမိတ်္တဆရာကောင်းသမားကောင်းထံမှလေးလာစီးပွားခွင့်ရနေတာဟာဘုမဖြတ်နိုင်တဲ့ဖခင်ကပေးသောစုကြီးရထားသလိုခံစားရတဲ့အမကြီးဓမ္မရဲ့ဤသွေးကိုနှလုံးသားကနေပူဇော်ခြင်းမိလို့ဖမောင်းစီမှနာယူလေးလာထားရတဲ့ဓမ္မရဲ့သွေးပါပါဠိတစ်ပုဒ်လုံးကိုပူဇော်ပြားစီမှ၏ကြာရန်ဓမ္မကံမီရောဒုတ်တတော် တုရနုဘောတော်တန်တော်ပဏိတော်ဝေဒနိယောအယံတမောဤတရားသည်ဂမီရောနနေဤဒုတ္တတော်မြင်နိုင်ငယ်ဤတုရနုဘောတော်ထိုးထွင်း၍သိနိုင်ငယ်ဤတန်တော်ငြိမ်သက်ဤပဏိတော်မောမြတ်ဤအတ္တကာဝါစရောအတွေးခေါ်သမားတို့ဤရာမဟုတ်ပါပဏိတအသိဉာဏ်ပညာချင်းချင်းချိတ်ဆက်မိ၍စိတ်ဉာဏ်စူးစမ်းပွားများအားထုတ်နိုင်သောတိဟိပုထုဇဉ်ပုဂ္ဂိုလ်တို့သာနှင့်ဝေဒနိယောထိုးထွင်း၍သိထိုက်ပါ၏တဲ့အမကြီး နိဗ္ဗာန်နဲ့နဲလာတဲ့တရားတွေပါချောဆွင့်ပြီးဘုမောင်းကမဟာဗုဒ္ဓတရားလေးပါးကိုလည်းဝင်လေထွက်လေမှတစဉ်မြင်အောင်ရှင်းပြသွားသေးတာနော်။ကဲအကုန်လုံးပြောရရင်တော့ချိန်ကတော့လောက်မှာမဟုတ်ဘူးမချောကြီး။အမားတို့ဘိုင်းလေးကိုပဲဆွေးနွေးကြရအောင်။အမားတို့ရဲ့အပိုင်း၉မှာဝိပဿနာရဲ့ဝိသုဇောစိတ်တွေအစဉ်အဆက်ဖြစ်လာဖို့ကိုရှင်းပြထားတယ်နော်။ပုရိမာပုရိမာကုသလာဓမ္မကနေပစ္စည်းမှန်နဲ့
ဒီနေ့ဖေဖော်ဝါရီ2024ဖရောင်4/8ကနေကျွန်တော်တို့ရေပြောလဆနဲ့လိပ်ပတ်လေအောင်ချုပ်ငုံမိအောင်ပြောလိုက်မယ်နော်အဲ့ဒီလိုယူပါဝီထိစိတ်တွေဖြစ်အောင်အားထုတ်နေတဲ့အခါဝင်လေထွက်လေလေးကိုတာဝီတက်ကန်တာဝီစာရံနဲ့အားထုတ်ရပါတယ် အဲ့ဒီမှာတာဝီတက်ကနဲ့တာဝီစာရံနဲ့အားထုတ်နေတဲ့အချိန်မှာစိတ်ကလေးဟာဝိဝိဆာအာကုတလေဟိဓမ္မဟိဆိုတဲ့အတိုင်းဝိဝိဆာကာမေဟိငါးပြအာယုံကမကုံလို့မှဝိဝိစေဝကင်းစိတ်၍၎င်းငါးပြအာယုံလို့နဲ့မေနိယောပဲနဲ့အာကုတလေဟိဓမ္မဟိအာကုတလို့တရားရုမှကျင်လဲကင်းဝင်နေပါတယ်အဲ့ဒီအချိန်မှာကာမကုံတွေကလည်းကင်းနေပြီအာကုတုစိတ်တွေကလည်းကင်းနေပါတယ်
Harao Patan, Purima, Purima, Gudaladama, Chiga Picono, Gudo Diaro di, Pissiman and Pissiman and Abjagadan and Daman and Nagapsito, Magudo Zeshipa, Utitares and Gudo Diaro di, Nagalamne, Jovipa, Upani di Abjessina, Pajido Taupe and Pip, Jessie or Jesu Beauty, Horti, Pisubi, Patan and Chisa Dava and Majori. Okay, my. Hello, Amatonino, any Luma, deep a time machine, you bought. But 10 years, as a bone, canary, ma, pinny bone, you lame, but you know, you bear your nijara, my, and all your neon that the garro, we saw a baby bone. See our little domamiagale, pimalo, but then be that dolo, nino, nyale, mam, hofu, so be dog, come a gone, ma, yashin, nidamlo, dilam the shine, diari, then be let, jo machibu, you bear nido, so be dog, pieta like de, you neyingo, kudo yare, so be, see our riga, tanga, bianabe, and my, alone, you never chipinare. Not a cougar, not doing lahe, your mari lare surago, hope deep you see him, hope deep you see. Don't be your ninja dinner, look at car. I think Yanni Bama Miarobe, Bada is and Wajara ball. At Jampomonga, a Lubada Yongimu Rigani, Tutter Al, they Benija needed, Boda Marigo, me out, Sansan the man, the Simon met, then Ya Benida, Damu, Mimala, Mari, Mai. As of Ya, Lithin Chinek about the thing, Titi. Decha, shall we get at the Arigo? Decha, none able, Lure Suragule, three babe, your jatandida. A cool yomet, bangoma, Rupa Zango, they say, your tara, my Rupa Zango, Gama Bongani, Ginger, Ato da Chedre, Gama Wasara, Epanazo, Lucobare, Epanazura, Zelmenzare, Zolu, Mataya Vare, any zone, Gama Wasara, Epanaya, so we tea, so let's say, Pissing or Shimpia tara, my any Epanazo, we tea, say, Pissing my lane, Namu, no, my amino. And my Yantania Dune, Yantamia Dure, we tea say, Saint Guachavo, Tigo. Meswapiaga, they say Minna Al Shimpia Tangira, Mai. And our Zawinzare, Zoa Jangu, Lechala, Dai, Jochi, Biba, Mai. Zawinzavi solution, when that was a good, say, get your Thailand done at Piane, Army Alosa, they mulunu, Batilale, Surio, Batilale, Suraro, Wungas and Lena, Bling, Gubji, Sita, Subio, Nexin Jala, Pari, Arinia, Matia, Maga, Tita, Wimma, Palaro, Surabave. Manod or a mapillare to a tita wing a palm laro, Lucia Russian, Yatava, and Macho ye. How hope is my Emily and Emma Naroma, a tita boy, Bianduachi Hames, or real, chin like the air, tita winsura, Ion Nedwara, David, Mimi, she are chit, but when say sura, Pimpa, Ion, Lubior, Kua, Manod, Wara, Sura, Pimpa, Ion, hope that the same barro, Ulu, Mataya, Mabono, my, sub your mouth, my. Oh, subjomeno, Arima Bunga Salena, Bunga Ujisida Subido, Manodora Useka Yalguare, Arima, when that was a good tanky reka, when that was a Manodora Malati Mare, Ero Manodora Malatine, when that was a lima, she got yoga the Lube, Tawitaka, Tawisara Lutuani Yava, Eri Zenzo, Zenzo Ripini Vara Machoi, Eri Zenzo Sura Zangi Dunyo Pigima. Mahakudu six on Epinia, Erizanga, Mahakudu Vere, Pelu, Ato Tochin, Zangi, Dugo, Yaldavi solution, and Tiny Lurine Peluzo, Jadales, Rapawing Asalena. When Gubisira so be your Nate Jare, Erinakma, Manodora was then so be your Jare, Manodora was then be a Nama Brigand so be your Kazare, or a Patamapa win loaded, for win Piette, Pira and Manodora of Yaldware. Now, be a carman, and I need to got brick and jarry. Brick and suraga zawe Zabu a dread jodim chitte sickly, brick a malu corre, brick and beat up the car ubizazura balare. The car, no no mazura lare, now the car, go to a pusura lavare matori. Oh, my, go la lamb me that, then we never the day, we teach it, send it down pillow. They chana you, madame Tamare, my. The Kujensi Bambioyan, Yanere, three years, and we teach him, huh? Bowing us and Lena, Bowing Gupisida. Eddie now, Manodora with Zan so be on, Nessie Lane may like Dane. When that to the clear, Dow Shop Chilame, Manodora with Zama Bola Vare. And I be in Brigan, Brigan Sura, Shigani be not Zane with the Wimbo, Zan wins our word, Brigan, Loya Vare. Taka Taka, when that to the Gube, Shuni Yara Bono. Brigan be in. Look for it, Mako may out digging, a Tasani, Majidigo may out digging. She Nagani, so are you be tired, Sanzig, Upaza look for our bar at my e. The Mari say Bono, Eriani ma, Nuloma, Nuloma Sura, we but the Nanyan bet Yagua Babi, Nuloma Sura, we but the Nama, where she did it, Upago, Duago, Drago, Matuanga solution.
Being good rebuke on Oma, Emma, DT Yanga, Gamma say, put us in the way she did a lumayame. Good rebuke your dolushin, put us in a pet de lo so bad. We better not so in, we better not the mass of Lucian, put us in a pet bido. A real never go to my body, my. Daria Nene, do my pet, which he say is any bono. Tamia do rejaro. Take up in your look, comade, Dinian Tamia do rejaro. Rica. Mabala ro, Manodwara with Zangani, Rika Mabaro, the Kuyo don't be the Pumianore Lusubare Mai, Nantamia de Damlo, the Pumian Biomianwara Nima Bono, Er Mai, Dizan Witi Asema, Aria never go Pumiame, Chayame, Yashideno, Erima Mapiani, Bari Pituale, Bego Yaguale, Surali, now some swinger and in a Bia Biba Mai. Josue, Bion and Chongo Mia, Suro. Marie a pine lay are on a nature or arena. DVG says a maburus and nevo pebby, a rea nebego guyame niaga, godrabusure, nia liva, a richema pebby, a rea nebego duago duayama, Rosanna mamma pebbenes and emave barney, he knew a yaro durua. We bet the nama mashiba, bure, mapiadalo zeneo tuja dorava, godrabu birane, petamazan say lija dobare, petamazan zeta birane. ဝင်ပွင့်ဆိုရက်ပွင့်များစွာကြရလို့ဆိုပါတယ်အဲ့လိုပွင့်များစွာကြပြီးမြတ်ပထမဇန်ထောက်လာပါတယ်အဲ့ဒါတော့သူ့လိုကိုလိုပြဲပြန်ဖြစ်သွားပါတယ်ရခြင်းရင်ပြန်စိတ်ဝင်စားပါတယ်တမချောကြီးအဲ့တော့အဲ့ဒါကိုအပ္ပနာဆိုဝီတိလို့ခေါ်ပါတယ်ကာမဘုံထဲမှာဖြစ်တဲ့အပ္ပနာဆိုဝီတိလို့ခေါ်ရခေါ်ပါတယ်ဒါလေးကိုဒီဖိုင်လက်ချာရဲ့အဓိကထားရှင်းပြထားတဲ့အပိုင်းလေးပါမချောကြီး ဟုတ်ကဲ့ပါမကြီးအဲ့တော့ရှင်ရပုရိမာပုရိမာကုသလာဓမ္မကနေနောက်ကပစ္စည်းမာနံအပြံကတာနံဓမ္မနံစီကိုသွားနေတာပါလို့ဘုံဘုံရှင်းပြတာနဲ့ထပ်တူနားလည်ရပါတယ်အဲ့တော့အခုတခါဒီတခါကလေကုသလာဓမ္မကနေအပြံကတာကိုသွားနေနေရာမှာယူပမာပဲရှိသေးတာနော်အလွန်ကိုလက်ဝင်တော့တရားတွေနဲ့စိတ်ဖြစ်စင်နေပါပဲအမကြီးတပည့်တွေစိတ်ဝင်စားမှရှင်းပြရတာကောင်းတယ်လို့ဘုံဘုံကမိန့်ထားတာကိုနားလည်ရပါတယ် ဖမောရတပည့်တွေပေါ်သိစေခြင်းနားလည်စေခြင်းနဲ့စေတနာမေတ္တာအားကြီးတာကိုတတ်မှုထားပြီးကိုယ်တိုင်ကလည်းသိကျင်စိတ်ပြင်းပြစွာနဲ့လိမ္မာတိညူရမှာနော်ဓမ္မသာသောမနတညာနာတံပိယုတ္တအသင်္ခာရိကတိဟိဥက္ကဋ္ဌတွေဖြစ်ကြရပါမယ်အမကြီးရေအမတို့အချိန်လေးလက်မီဆိုဟိုခေါင်းစဉ်လေးနဲ့ပဲအဆုံးသတ်အောင်မှာချောရင်ခေါင်းစဉ်ကတော့ကုသလာဓမ္မအပြာကတအပ္ပနာဇောဖြစ်မှာလို့ပြီးလိုက်ရင်ကောင်းလား နော်ဆန်ဝီတီစီနဲ့ပတ်သက်ပြီးတော့တော်တော်လေးဆုံးသွားပါပြီဖုန်းဖုန်းဆရာတော်ကတော့လိုက်ကြအောင်မှာချောယူတပည့်တော်ရဲ့ပရီဇန်တေးရှင်းဒီမှာပဲပြီးဆုံးပါပြီခင်ဗျာကျေးဇူးရှင်ဖုန်းဖုန်းဆရာတော်အာယူသေးစွာရှိခိုးကြပါပါခင်ဗျာဖုန်းဆရာတော်ဆရာတော်ဂျမ်းမာတက်ရှင်နှလုံးစိတ်ဝင်အေးဂျမ်းမာပါခင်ဗျာတပါအနှံ့ဘာနဲ့သာသနာပြုနိုင်ပါပြီခင်ဗျာအာတူပါတူပါခင်ဗျာ นะอเมคัยมาอเมคัยปิติได้ဖြစ်နေမှာအေးငါသမီးလေးညတော့ဒါဆိုပြီးတော့သူစိတ်ထဲကနေအဲ့လိုဖြစ်နေမှာအမြင်နေပါဘုံဖြာအန်တီဂျူနဲ့အန်တီငင်းကအပိုင်းတစ်ဆယ်ကိုပူဇော်ပါမယ်ဖြာငင်းငင်းငင်းမတန်ကြလားကြားပါမယ်မိုက်စားလိုက်မယ်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါမင်္ဂလာနာနဲ့ခင်မ โอเจียนมีดาสุเวญญาရှင်ตะเบ่รอมาจุจุตั้นเนี่ยญมญิงอีโดมาเดฟไฟออนไลน์ไกด์เด็ดเมดิเทชั่นเบสิกแอพพลายปะทานะดูนิพพานะมาอไบด์ตะเซโกซวยนิอไบด์ตะเซโกดายอะล็อกพรีเซนเทชั่นเมซวยนิจิงโกคอมพิวเตอร์มูบาพะญิงญิงยีเจซุရှင်เสียรอพะโกกระโดจองซุเนาะอุบารีมาจุยี ကျေးဇူးကြီးမားပါတော့ဆရာတော်ခင်ဗျာယုတိမင်းကိုကြောပါဦးခင်ဗျာညီမကြီးဆရာတော်ဖျားကပြောတယ်ရှိကပဋ္ဌာန်းကြီးကစိတ်ဝင်စားစရာကောင်းတလောက်ဥပနိတ္တပစ္စယောကအလွန်တရာစိတ်ဝင်စားစရာကောင်းလာပါတယ်တဲ့မနေ့စောစောစီးစီးပဋ္ဌာန်းလောက်မြင့်မြတ်သိမ်မှုတဲ့တရားတွေကိုနာယူရတဲ့အမတို့ညီမတို့ OGM နေဟာတိတ်ကံကောင်းတယ်လို့ဆိုပေမဲ့ဒီတရားတွေဟာ ကိုခန္ဓာမှာဖြစ်နေတာမို့ကိုလောက်ရမယ့်တရားတွေကိုကိုယ်တိုင်ကြိုးစားအားထုတ်ရမယ့်တရားတွေဖြစ်ပါတယ်ညီမကြီးဟုတ်ပါရဲ့မအကျူကြီးဆရာတော်ပြောတဲ့နောက်တစ်ခုကလေးအသင်ခြေနဲ့ကဘာတသိန်းလုံး
parmiri pibi, titiano jigo, a patco, goran josa, tinja atobi, trishi lare diariha, camiro, temwin and nelombi, dobde dom, yenangelunu, mapea home diago, nale medu, shima mopulu, ninuro murede. တဟံပတိပြမကြီးကတောင်းမန်ခဲ့လို့သာအခုဘုရားတရားတော်ကိုကြားနာနေရတာတဲ့မမကြီးဒီသာသနာရင်းမှာလူဖြစ်ရတာကံကောင်းခြင်းသီလသမားတွေပညာနဲ့ပြည့်စုံတဲ့မမတွေရဲ့ဆရာသမားနဲ့ဆုံးရတာပုံမကံကောင်းခြင်းနေပေါ့ညီမရေဒီလိုဟောခဲ့တဲ့တရားတွေကိုမမတွေရဲ့ဆရာသမားကအိုဂျီအမ်တာသမီးတွေကိုတဖြည်းဖြည်းနဲ့နားလည်လာအောင်လမ်းညွှန်ရင်းအားထုတ် အထုံရင်လမ်းညွန်တော့တရားထိုင်နေတဲ့ပညာနဲ့အစာပြုပြီးမဟာတတိပဋ္ဌာနာတော့ကြီးကိုလည်းဟောပြောလမ်းညွန်ခဲ့တယ်လို့အခုဆိုရင်ပဋ္ဌာန်းဒေသနာတော်ကြီးကိုရောက်ရှိလာခဲ့ပါပြီအခုပဋ္ဌာန်းထဲကပဋ္ဌာန်းဒေသနာတွေကဥပနိဒေယပစ္စယရဲ့၅ချိန်မြောက်ဥချမှုကိုရောက်လာပါပြီနော်ဟုတ်ပါတယ်မမဒီ5အိုဂျန်ဘီပီ2 လေးစက်6မိနစ်80စက္ကန့်အထိညီမတို့ဒိုင်အလော့ပရက်ဇန်တေးရှင်းပြုလုပ်မှာဖြစ်ပြီးရူပဇံအကြောင်းအသေးစိတ်ဆွေးနွေးကြရမှာပါရူပဇံ၅ပါးအကြောင်းကိုအရင်လက်ချရီမှာဆရာသမားကဟောကြားတင်ပြပေးခဲ့ပါပြီအခုရူပဇံမှာမန္တပညာဟုခေါ်သောညနေသူညထိုင်းသူများဇံဝင်စားသောအပ္ပနာဇောဝီထိအကြောင်းစပြီးဆွေးနွေးကြရပါမယ်မာကျူ ကောင်းပါပြီညီမကြီးရူပဇံကိုရောက်စေဖို့ဝင်သက်ထွက်သက်ကအဝယ်စာမှာပါဝင်သက်ထွက်သက်ကိုကြည့်တာကိုတရားထိုင်နေတာလို့မှတ်ရတယ်လို့ဘာသာရေးလည်းမဆိုင်အောင်နော်ဝင်သက်ထွက်သက်ကိုကြည့်ရင်စိတ်ကြည်လင်းနေစိတ်ကျမ်းမာတဲ့အတွက်ရုပ်တွေကျမ်းမာလာတယ်သိပ္ပံသူတေသနာတွေဟာလည်းဗုဒ္ဓဓမ္မတွေကိုအပြည့်အဝထောက်ခံနေကြပါတယ်ငင်းကြီးအဲ့ဒီဗုဒ္ဓဓမ္မတွေအရတာဝိတက်ကတာဝိစာရနဲ
အကုသိုလ်တွေကျင့်သွားပါတယ်။ဒါကိုပဲပထမမှာပုရိမာပုရိမာကုသလာဓမ္မရှိကဖြစ်ကုန်သောမဟာကုသိုလ်ရှိမဟာကုသိုလ်ရှိပါဥဆောင်တဲ့ဇန်ကုသိုလ်တရားတို့သည်ပစ္စည်းမာနပစ္စည်းမာနအဘျာကတနာဓမ္မနနောက်ပါလာတဲ့အကျိုးဝိပက်အားဥပနိတ္တယပစ္စည်းနာအာဇီသောအထောက်ပံ့အဖြစ်ပစ္စယောကျေးဇူးပြုသည့်ဟောဒီလို့ဟောကြားထားပါတယ်။ အဲ့ဒီဇန်ကုသိုလ်ကလည်းမဟာကုသိုလ်ဖြစ်လို့မဟာကုသိုလ်ဇန်သောဖြစ်ပါတယ်။အဲ့ဒီဇောကနေအာထုတ်ရင်းနဲ့ဇန်အည်သွေးကိုရောက်သွားပြီဆိုရင်ညံထိုင်းတဲ့သူညံထိုင်းတဲ့ဇန်သမားကဘဝင်ကဆလနာဘဝင်လုတ်တယ်ဘဝင်ဥပ္ပစေတဘဝင်ကိုဖြတ်ပါတယ်။အဲ့ဒါလို့ဖြတ်ပြီးတာနဲ့မနောဓာရဝဇန်းဆိုပြီးကြပါတယ်တဲ့မာကျူ။အဲ့ဒီမနောဓာမနောဓာရဝဇန်းကိုရောက်တော့ ဉာဏ်စီလေးမေးပြီးအာယုံပြုလိုက်ရင်ဝင်သက်ထွက်သက်ကမနောဓာရမှာလာပေါ်နေပါတယ်။အဲ့ဒီအစဉ်ကနေဇန်ထဲမှာဝင်စားဖို့အတွက်ကြိုတင်ပြုလို့ရတော့ကံဖြစ်တဲ့ပရိကံကိုရောက်ပါတယ်။ပရိကံမှာလဲဝင်သက်ထွက်သက်ကိုပဲရှုနေရပါတယ်။အဲ့လိုဝင်သက်ထွက်သက်ကိုပဲထက်ခါထက်ခါပြုလို့နေရင်အထက်ဇန်ကြီးမကြီးကိုမရောက်သေးခင်ရှင်နာကနေဇန်စိတ်ဖြစ်စေဖို့ဆွာယူပေးတဲ့ဇန်စိတ်ဖြစ်သောဥပ
Loma go yaubi, Adigama, Kutrabu go yaudavi so ye, Utuze and Rego Chate say yaudavi me, Utuze and say Beshiba de de. Eddie a singer, to get go, yeji de simchipare. Eddie got me, Tudogamia, Bodan and Tama, Nisa Dimiagado, but Timasango, Chicken, you be, we better now, Shume so yendo. Local drama, Ugo, Dobby, Nibango, Wimma, Chippe, me. Nyanere, we better now, shoot at it. There is him a beyond at the Durigaro. The sushi, Jamaji, Pitama, Chippare, Mamma, eh? Eddie Nyanere, Duriga, Wenga Salana, Wengu Bissera, so be, Saint James Pite. Hello, Pibima, Menodora, Wizayaute, Menodora, Wizama, Nancy Lepe Laidane, when that to the Dowshaw Pilare. Arabidane, pretty guns with it, Sunday Wimbo, Jobro, Bienna Singu Yaute, Arigama, Ubazar Sure, Sana Catuare, Tamarize Guyare, Arikubet Tamari Ubazar Sure, Tamari Sega Nebido,
anu loma zane leo doa bi godara buo yao baare. Ari godara buo piya bi ima patama zane wu sin doa baare. Patama zane wu yao doa yin, bowen nui jia doa bi yin da doa re. Anu bowen ni nyaji jia doa bi ima patama zanga ta la baare. Patama zanga ta la yinno, ulu gulu bianpi doa baare. Zanbian lu jino bianpi zanwen za lu yao baare. Era agu, kama bong ne ma pide, nyanpi nyan nung ne du miya, abama, ดุมยาเยอะเป็นน่าจะวิธีลูกพ่อวารีเรียนยังไงเอ็ดดี้ปัจจุบันมาจีนนั้นได้ส่วนนี้ได้ด้วยเปลี่ยนเป็นลูกมียาเด็กครูกันเองก็อยากตัวบีกูตัวเป็นมาไม่ให้กูกันกูว่าพิจารุเป็นกูไม่จ้าโรดเด็กแต่สูสีเป็นมาจีดีพิจารณาเลยเปลี่ยนเป็นสิบาร์เดียวตัวเรื่องลูกเสียดมากะหอบยาทำอะไรมาจูเอ็ดดี้พิจารณาวิบัติน่ามาชีลู วิบัตินามดีลูแต่สูสีเป็นมาเรียบเชิดตัวอะไรบ้างยังไงเห็นดูลูมีอะไรทุ่มยาทาร์เรสูเรียมาบงูยับเชื่อบาร์เรเทท้าลูมามารูยังงูโอเจมนี่อาลูปัจจุบันนี้มาลงว่ามันนี่บุยี่ดีบีมาด่าท่ามาบ้าเอ้ชุนเจดอชิบาร์เรเนาะปัจจุบันนี้ยาบีอุดรธรรมเนี่ยนิสัยเดวิบัตินาวูชูเดเดสูยันโดทีวีมาจุยทีวี ปัจจุบันมาตายามันนี่เว้วิปัตนาคียาทูบีแต่เราเชื่อเปล่ามาไม่เอาละอันนี้ปัจจุบันมาวิปัตนาคียามันทุกเกี่ยงใช้เปล่าเชื่อมุตุคารีใช้จีนุมุปิจุยเจโกชัวบาเมอันนี้ปิจิตุคาสันเรโกตุเคกะกะดาเนเปเมตุคาเนอิกะกะดาโกรอปัจจุบันพิสมิสันจามาเปมาพิลูอะไรเรโกวิปัตนาชูบี แล้วก็ดราม่าอุโกตัวยามีอันนี้กามาเดชเนี่ยเป็นวันเมื่อไหร่มาเขาลามาไม่มาเรื่องนี้วิบัตินาคียาทุเรศดุริตัวเมื่อไหร่มาปัจจุบันยาบีวิบัตินาชูเรศด้วยยานาพิจารณาดุริเลชีเร่ตัวดาวันตะการางพิจารณาดุริเลชีบาร์เร่เรื่องนี้เรื่องเว้นตัวเรื่องสุลูราบาปัจจุบันมาซาบีวิบัตินาชูตัวยินรูปบากรียาสิกู ตัวไหนเนี่ยกามาที่กามาบอกเนี่ยมาเว้รูปบากรียาสิ่งเนี่ยยานาพิจารณาเองที่กามาบอกเนี่ยมาเว้ประเด็นในบางสัมเมลุติชาอามานอ่ะแต่ละโมเพนเนี่ยอันหากันพิจารณาเนาะอันหากันบอกกูมีอะไรสัมเมียพิจารณาตัวดาวดาบยามาบอกงูยาวตัวมาพิจารณาลุติชาอามันยังไงโอเคว่ามาจูถ้าส่วนใหญ่พวกเราจะมาเนี่ยนิสัยเด็กตัวเราเขามีอะไรปัจจุบันเนี่ยมันมีวุฒิสุรายะ ปัจจุบันเนี่ยมาจีนนี่ได้ส่วนนี้นี่ได้ดูดีกันเลยอีกแง่มุกจ้าแต่สูสีเป็นมาบงกูยังมาพิจารณาสุรากูที่อะไรด้วยยาสีเอ็ดดอจะมาบุตรดามยานเนี่ยชาวยามเอ็ดชาวยามเอ็ดจะมามียากูพอเบียดเดียบเบียดเลี้ยสีบาดอหนีมาดูมามาดูโอเจียนบิดาสูเวียมยาเย่เจสุเชนแต่สามเณรด้วยยาเสียรอเชิงกิลาดาไม่หากันอายุเย่ไม่จากอยู่น่าจีมาลาดอ เจสุเตียมียากูอุทัยเป็นสิ่งเลี้ยยูเตสวาเกจอยยิมารุเย่ไทยล็อปเพรสเซนเตชันกูส่งตัวผู้เข้าสิ่งนี้เปล่าออกมาเอ๋เวลารู้เย่ไทยล็อปเพรสเซนเตชันด้วยเข้าสิ่งกูรูปแบบสามารถเสียงเสียงดูตัวยาลันเนี่ยสังอดีตตัวยาลันลูกยุทธาวาเรพยาเสียรพยาแต่เสียจะมาเสียงชนะได้ ไม่ใช่อาสาอยู่ตัวมาสิพี่น้าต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 า
ကျွန်မပါအဲ့ဒါကတော့တမထလမ်းကျောပေါ့နော်တမတမာရီမဲခင်ကိုရှင်းတဲ့ခါကျတော့တမတမာရီဆိုတာအဲ့ဒါလိုအရေးသွေးရှိတယ်လို့ဘုရားရှင်းသွားတာဒါပေမဲ့တကယ်တကယ်ကတော့မဲခင်ရှစ်ပါးလုံးနဲ့သွားတာမဲခင်တို့ကတမတမာရီကတော့တမတမာထမဲခင်မရှိတဲ့ရှစ်ပါးလုံးနဲ့သွားတာမဲခင်တို့ကအဲ့ဒါကျောကိုကျောပါနော်အမပါအဲ့တော့တကယ်ခုမဲနောက်တစ်တပည့်ကဆရာလေးနဲ့ဒေါက်တာဒေါက်ကင်းလွင့်ဆိုပါဗျာဆ
ตู้เรียบูซอบาเมเตียอะตู้เรียบี้ลุเมียวเลยโหเบแลเลยโอเคเอลุยซัวตู้ตะกายี้ขอตู้ตะกายี้นูซาเอยอะเอยตู้เนี่ยเตียวเปียเตมาเนาะงานนานี้พี่แล้วตัวเอ้ยว่ากูอ่ะหยอกกูติเลยอะมาดีหน้าโหเลยพ่อนี่หน้าโหตะคะเตมาเปียถ้าถ้าโหลพ่อพ่อขอเนี่ยจะขอแจ ไม่เอาสิอย่าอย่ากูเลยดูเรื่องตัวเจ้าปู่กูจะยังดูเอาหลอกเอาลงเพียงเต็มมาเพียงถ้าตัวยังงั้นนะยังงั้นนะพ่อหนี้เดินนี่แหละตัวปู่นี่แหละเต็มสุดต้องมาลงมั้ยมิงลาวะพ่อพี่อ่ะเจสุสินเสียรอพี่อ่ะกูเชื่อว่าเชื่อการว่าพี่ว่าดีพี่อ่ะมิงลาวะโอจีแอมมีมีนี่โอจีแอมมีตาสุเวมีอ่ะ ဒီပိုင်းလေးမှာဝိပဿနာပညာရများကိုနားလည်သဘောပေါက်အောင်သင်ကြားပေးတယ်။ဖျားတရားတန်ခါရဲ့နားမျက်သုံးပါးရဲ့ဂုဏ်ကျေးဇူးကအထူးပေါ်လွင်လာတယ်နော်။ဝိပဿနာသမားတွေဆိုရင်ဘုသူ့ဇင်ရွယ်ကိုဖြတ်တဲ့ဂုဒ္ဒရပူမှာလောကုတ္တရာမဦးတဲကိုပြေးဝင်သွားနိုင်တယ်။တမထသမားကြီးတွေဖြစ်တဲ့ဟိန္ဒူကြီးတွေကဝိပဿနာမရှိရတဲ့အတွက်မဖြတ်တတ်ဘူး။ဒါကြောင့်ဂုဒ္ဒရပူမှာပဲနေပြီးတော့ဇမ္
bawe zobi, di diari go ma piobi jawau, di ro, bama ma di ro ubo. Jui go do yaware zobi, a yupe, jui ro, jupe yupchini jarabo. The chu, come go jarani zobi mele, de gelola yana in elu, pomoa api diano. Tabo suin, come go nema repute, abnazo we jeep his inule, tiku ya javino. Bowen a lingo piate, bowing us a lena. When good you say that, be ma, think her are a lekkin at a baba, I own beauty, not or I will send you a shoe near it. Be your ma, break and sura, send air when we are being seen near a city. When that at the go shoe in, send air when doare. Ubazar yaw doare, and he's on the and he's on the marigo yaw doare, so he. No loma sura, send air, liore look covare. Now the car. Good rabu sura, Uduzu in rego piabi, Ria ne rego doabare. Isan the marima, Nabinya no ne du ne, Nabinya temia de du re so be, Namushi bare so ye. Good rabu go piabi roma, Tumazan sinker bare. Be on up, Bowin, so be nini rore. Jabi, ပြန်ရခြင်းပြန်ဝင်စားရပါတယ်ဆိုရင်ဒါကိုအပ္ပနာသောဝီထီလို့ခေါ်ပါတယ်ဒါကိုကာမဖုံထဲမှာဖြစ်တဲ့အပ္ပနာသောဝီထီလို့ခေါ်ပါတယ်ဒါညာပညာနှောင်းတဲ့သူတွေကိုပြောတာပါဆက်ပြောပါအောင်ဆိုရင်တိမပြညာပညာထမြတ်တဲ့သူတွေကြတော့မနောဒရဝေဇန်ကနေပရိကံမပါတော့ဘုရားဥပဇာအနုလောမဂုတ်ရဘူးဆိုပြီးတော့ဝီထီစဉ်တွေဖြစ်ပါတယ် ဘုဒ္ဓဇင်အရွယ်ကိုဖျက်တဲ့ဂုတ်ရဘူးစိတ်ကိုကနိဗ္ဗာန်ကိုမြင်နေပြီတဲ့စက်တင်ကွတိမကြသေးတာပေါ့နော်အဲ့ဒီအခိုက်တန့်လေးမှာနိဗ္ဗာန်ကိုအာရုံပြုနိုင်တယ်လို့ဆိုပါတယ်တန်လျာဝိစင်းရဲကလွတ်မလွတ်ကိုအဆုံးဖြတ်ပေးနိုင်တဲ့အခိုက်တန့်လေးပေါ့နော်အပယ်လေးပါလွတ်ဖို့စုမတောင်းလဲပြည့်မှာမို့တမန်တရဏံကိစ္စာမိပါပဲဆရာလေးဖျားတမထသမားကြီးတွေဖြစ်တဲ့ဟိန္ဒူတွေကြဝိ
dara. That's all she by my jiri, chinine, no? Pian pianumiara ure sia lipiam. Oh, de soe, come on, yes, at the gontare, she long wagamiarialu. Meshu de yipelle rodi bono. Aji domia, piene, pomolo, migango, john, duiniare, do ogi anilu. We better not shoot a yeno.
logo drama ubeku, direction pian let to other jabi bono, Biro ye, shoot at him yet, Mashoot at him, Bazur, Kongs in Ele, Celio Bimu, dialogue presentation go, Nigon Chokin Buba Pia, Pompo, Deshi Jamma, say Chenna or Mubazi Pia. ตาดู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 ต
ဆိုတဲ့စိတ်ကလေးတွေတန်ဖို့အရှိဆုံးစိတ်လို့ဆိုနေတယ်အဲ့ဒီရောက်အောင်လောက်ကြိုးပြန်ရတယ်အဲ့ဒါကိုအထောက်တဲ့သူကမှမူတည်ပြီးတော့တွေ့ပါဒါကြောင့်မို့ဒီဗုဒ္ဓဓမ္မတွေမှာသူများဘာသာလို့မျက်စိမိတ်ရောရမှာပေါ့နိဗ္ဗာန်ဝင်တာကွာသူစိတ်တွေဘယ်လိုဖြစ်တယ်ဆိုတာတိကျအောင်အဲ့ဒါတယ်မှာတယ်မှာနော်ဖရာကြီးကလည်းလေးမယ်လို့ဒီလိုမျိုးဖြည့်ပြန်တာမရှိဘူးဟုတ်ကဲ့ပ
ကျေးဇူးတော့တာပြီဘုရားတို့ကြီးနေပြီအခုတော့မဟုတ်ဘူးသွားမယ်ဟိုဘက်ကိုလေးဘလို့တက်ရမယ်ဆိုတဲ့ဟိုပေါ့လေးဟိုလောမှာတတိမလို့ဖို့ဖို့တာတတိမပြည့်ရှုမှတ်တာဘုရားတာအဲ့ဒါမှနေတာပြန်မြင်လာပြန်ပြေးဘူးရင်ဒီကလာလေးပြန်မှာဖျားကဲနောက်တစ်ရွဲခေါ်မယ်နောက်ဆုံးတွဲရောက်ပါပြီတွဲရမဆူပါရဲ့မဆူပါရဲ့ ဒီလိုနဲ့ကမ်းမှုတွေပါဗျာ။အေးကိုယ့်ကိုယ်ပြန်ခေါ်။ဘာဖြစ်မဆိုးနဲ့မခံမလဲပါ။ဒီမှာဘုံဘုံဗျာ။အမွေစင်းနေဖြစ်ပါပြီလားရှင်။အစင်တက်မှာဆိုရေ။ဘုံဘုံ။ရာနေတဲ့ပါ။နေတကွာအိုချီအမိတာစုအားလုံးမင်္ဂလာပါရှင်။ Day 5 Upanitya Pisyotin Gansa Adwe, Presentation, Apain Seneko, Kamo Nesuru Ga, Winyo Swinri Roma Pipari Shin. Kamo Yi, Dijabha Ting Gansa Adin Bima Li, So Yi Nea, Long Jia Dwa Di La. Hei, Ba Pilo Le. Elu Pesham, Elu Chacham, Na Dong Jien Thay La Le, Pari Shou Pio. Ba Pari. ဟောဘုံဘုံကပထမဇန်ရည်သွေးရအောင်အားထုတ်ရမယ်ဇန်အင်္ဂါ၅ပါးရှိတယ်ဝိတက်ဝိစာရပီတိဒုက္ခဧကဂတာဆိုပြီးတော့သင်ခဲ့တယ်လေတတိပဋ္ဌာန်မှာတော့အဲ့လိုဇန်ပထမဇန်ရည်သွေးရပြီဆိုလို့ရှိရင်ဖြစ်ပေါ်လာတဲ့ပီတိနဲ့ဒုက္ခလေးကိုဝိပဿနာရှုဖြစ်ပြီးရင်ပြတ်တာပဲဆိုပြီးတော့ဝိပဿနာရှုပြီးတော့လမ်းခွဲရမယ်လို့ပြောတာ။အရင် lecture တွေမှာကြတော့ပထမဇန်ရောက်ရင်ပြင်လို့မရတော့ဘူးပထမဇန်ပြမဘုံကိုပဲရောက်မယ် ချက်ပြစ်ပါတယ်ကိုရောက်သွားတယ်ဆိုတော့ဆိုးမှာဝင်သက်ထွက်မှန်ရင်မသိလိုက်ပဲပထမဇန်နဲ့ညာရောက်သွားမလားပထမဇန်တစ်ချက်ဖြစ်တာနဲ့ပဲဖြတ်မရလားပီတိဒုက္ခကိုဘယ်နာကဘယ်လိုရှုရမလဲတွေးပြီးကြောက်နေတာခံမုံရင်မကြောက်နဲ့ဆိုရင်ခံမုံလည်းအတူတူပဲအဖို့ရှိတယ်တို့ဒီဘာပဲဖြစ်ဖြစ်အခုနားလည်းကြားပြီဆိုတော့တို့တွေနားလည်းသမ्या ကိုသင်ပြရအောင်နော် တာဝိတက်ကံတာဝိစာရံဝိဝေကစံပီတိတုခံပထမဇာနပထမဇာနဥပတ္တံပင်စဝိဟာရတိဆိုတာဆိုမမိတယ်မလားမမိပါနဲ့ခမ်းမွန်ကြီးတာဝိတက်ကဝင်သက်ထွက်သက်စီကိုဝိတက်နဲ့တကွာရောက်တော့စိတ်တာဝိစာရသူဝင်သက်ထွက်သက်အာယုံကိုထက်ခါထက်ခါရောက်အောင်ထိုးတင်ပြီးတော့ဝိစာရနဲ့တကွာဖြစ်တော်ရှုစိတ်ပြီးကဝင်သက်ထွက်သက်စီကိုတန်းတန်းသွားအောင်ကြည့်ရမှာခမ်းမွန်ကြီး ဟုတ်တယ်နော်ဆိုအဲ့လိုဖြစ်နေတဲ့စိတ်ကဝိဝိစေဝကာမေဟိတဲ့ကာမဟိဆိုတာက၅ပြားအာယုံကာမကုံတို့မှကင်းစိတ်ရွနေဤတဲ့ကာမကုံအာယုံနဲ့ကင်းတော့အကုသလေဟိတမေဟိအကုသို့စိတ်၁၂ပါးကင်းနေအဲ့တော့အပေမကြတော့ဘောနော်ဒီအထီရတို့တွေသိပြီးသားလေဟုတ်တယ်ခမ်းမွန်ကြီးပထမဇန်ကတို့တွေနဲ့မဆိုင်ဘူးဆိုပေမဲ့ဗုဒ္ဓဘုရားလေးတင်ချေနဲ့ကဘာတသိန်းဖြည့်ခြင်းစီးပူးထားတဲ့သင်္က
จะเต็มยาปีนี้แล้วดูดิเลยน้าเลยคุณยาใจเสบีรอเบียบยาเองตาวีแต่กาตาวีสาระเนี่ยอาทงนี้ปัจจุบันจะยีด้วยกูยาวตัวบีสุ่ย
kama wajra abenazo witi saves pisin pilaware. ဟုတ်တယ်ဆိုရင်တို့အရင်သင်ခဲ့တဲ့ဝီတိဖြစ်စဉ်ကအတိတဘဝင်ဘဝင်ကဆလနဘဝင်ကုပ္ပစေတပင်စတော်ရဝေဆန်စကုဝိညာဉ်တံပတိဆနတန်တီရနဝုတ်သောဇောခုနှစ်ကျင်းနဲ့တဒါယုံနှစ်ကျင်းဖြစ်တာနော်ကာမဝဆရအပနာဇောဝီတိစိတ်ဖြစ်စဉ်ကြတော့ဘယ်လိုဖြစ်တာလဲအတူတူပဲလာရင်ဆိုရှင်းပြပြပါအောင်ဒုက္ခမွေညံနှုံနဲ့လူနဲ့ညံထက်တဲ့သူ ဖြစ်စဉ်ဆိုပြီးတော့ခွဲခြားတင်ပြထားသေးတယ်ညံနှုံနဲ့သူတွေကဘဝင်ကုဖြစ်စေတာမနောဒွါရဝေဇံပရိကံဥပ္ပဇာအနုလောမဂေါတဘူဇံပြီးရင်ဘဝင်များစွာကြတယ်တဲ့ခမ်းမောပြီးရင်ဇံကထလာပြီးသူ့လိုကိုယ်လိုပြန်ဖြစ်သွားပါတယ်တဲ့ပௌဒ္ဓတင်ပြမှုကဘလောက်တောင်အသေးစိတ်တလို့ဖုံဖုံရှင်းပြတာလေကိုမြောက်ဘူးတဲ့နေရာပြီးမဲ့စိတ်မန်းနဲ့နားလေကြည်လို့ရနေတယ်နော်တိတ်ခပညာလို့ခေါ်တ
Pisita, Manodara Wisdom, Ubaza, Anuloma, Gotrabu, Zen, Pido, Bowimias, or Jabare, so ye. Arima Zand, I navy, they do I in or Gruga and you, Julo, maybe, but a mazam jamabo may yam me. Dabi met all the ra, Camoe, di lubo mave, carmabo nemave, di petamazam uchi and bido. We better not shoe me so ye, who be clear, say tema, but a mazayare, ye had not yet what I ate. Di romave, ye ne alone jan, waro. ตัวเองลูกบัวลูกบัวมากูบัวกูซีมันขึ้นชีเดสูบิลูกต้องเนี่ยมีอะไรจ้าบุเรนอ่ะเด็กเอ๋อตัวเราพี่เราดีบัวตัวพี่เราเนี่ยจ้าราเป้แต่เนี่ยอันนี้ทั่วปุ๊บตัวจ้าเราต่อยงบรูมาไม่ตีนายจ้าบุเอริเทกามาดูเรื่อยโอจิมเนี่ยเราแกนลงกางสระพงพงเนี่ยตัวส่งยาไปแต่เนี่ยลุ่นแล้วเนี่ยทั่วเมื่อแล้วหมดที่ยาไปกูบัวกูซีมันนายจ้าบีเนาะปัตมาสันยาวเลยแต่เนี่ยมันนี่เนี่ยเปลี่ยนทั่วปีวิปัตนาชู ชูไลโลเชนตัวตาเป็นตะกร้ากันอนาคตพี่เอาซีมันไปขึ้นชีนีดาเป้ตัดที่ท้าเปลี่ยนจีมชีโรลาตีโปกับอดีกาเป้สุดาเมื่อเปลี่ยนตัดที่ท้าบีเนจายาวน้อยโซยโอเคว่าแค่มวยมาสู้อดูจูซาบีโรแล้วก็ดูรำก็อุ้งสีกูตัวจ้าบ้าเม่ตอนนี้กางเส้นเลี้ยงกูเป็นรูปปีจำเลยวิธีพิเศษตัดที่เชนก็เป็นมาจากในบรรยาลูปีไลเมนอ่ะดูเรีย presentation อะไรพี่อ่ะพงพงจะมาอยู่อัตยาจูเสบาเสพอ่ะตาดุอ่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 าดุอ
ကိုယ်တော်ကဘယ်သူမှတဲ့တော့အတင်ခတိကနဲ့စော်ခဲ့ရတာတကယ်စော်ခဲ့ရတာနော်အဲရှေးကပါတဲ့ဘဂရုပနိတယနဲ့စော်ရတာပေါ့နော်ဒါစာလိုက်စင်တော့လည်းကိုယ်မှမေးချင်တာလေးအများကြီးပဲဒါမှလည်းမေးလေမြန်မာတွေရဲ့ထုံးစံသိတော့အကျော်ကိုရိုနေရှာရှေးရတာလည်းခဏခဏမေးလေဆိုရင်ဒုက္ခကြီးအဖေရတာခွင့်လောက်တာသူတို့ကမလွတ်လောက်တခြားကဲဒီမှာပဲမချုပ်ပါဘူးဒီချိန်မီတာ6နာရီခွင့်ပြည့်နေတယ်မေတ္တာဘာဖို့မပြအစီအစဉ်ရှင်းဆက်လိုက်ပါမယ်ဗျာ။ကန္နာစီစဉ်ကိုရဆရာတော်ဘုရားကြီးဓမ္မလက်ချာဆုံးပြီးပုတ္တနေကြသောမေတ္တာပို့တောင်းဖြင့်အစီအစဉ်ရုပ်သိမ်းခြင်းဖြစ်ပါတယ်ဗျာ။ In this meditation, may this meditation be and happiness. ဆရာဖျားပြန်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 
ခန္ဓာစီစဉ်တစေယဥဒ္ဒတာတနံစီလံဒိဋ္ဌထုသုံးချိန်ရှိဆိုကခန္ဓာပြီးဆုံးကြောင်းတင်ညာခြင်းတို့ဖြစ်ပါရဲ့ဗျာဥဒ္ဒတာတာတနံစီလံဒိဋ္ဌထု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 